sego kuning juwana ngayek mandi yang ditaji yang nganong dari rumah ama kacau siai apa ame dodang bangga kita sehingga baik dini suwi media dota jauh itu maji nareda ini yang maksud dota jauh anne pnyama tasine pa dota jao anne pnyama tasine pa. Anger makes a mountain out of a molehill. Mole, M-O-L-E, L-E-T-A, out of a molehill. Dota jao joma dota ho ดูได้หน้าเลยจ้ะดูได้หน้าเลยจ้ะอาม่าเอาหนูพอเราไกลด้วยพวกเลยเราป่วนๆเล่นๆซวยๆอย่างนี้ผมนั่งยามาเต็มที่ anger management ส่วน course building เต็มไปเลยจ้ะ ผมมโนเสียในวิโรธยาในนี้ดีอยู่ตัวพี่อนาคตเนี่ยนะไซโคโลจิสต์ที่ไซโคเทอราพิสต์ที่ตัวเราแองเกอร์แมเนจเมนต์สุดๆด้วยเจเจลูกบ้านจิจูโฟมาไมน์ฟูลเนสแอนด์แองเกอร์แมเนจเมนต์อะไรสิที่นี่ ยูจูแพ้คลิปเลยทุกคนทุกคนพูดยากจังเอร่าเราพาเราสู้อินเทอร์เน็ตออกมาที่เรารีซูซิสต์ที่เราเอเยนยี่ที่ชีเดสระที่เจเจไม่ใช่เพจจังพอได้ในประเทศพวกเรา สิ่งเช่นนั้นผมรู้เลยโดดตาเด็กเช่นตะขาบกับเพียงเท่าไรตะขาบกับเพียงเท่าไรมาทุกคู่ยูซ่าไปดูแต่ที่เรียนในจีนในจีนต้องเรียนเพียงแต่จีนเราไม่เพียงเรียนงานเพียงแต่จีนเรียนเราไม่เพียงไอ้เราที่นี่มาโดดตา เราพยายามไปดูเอเยนซิจิไลน์มาตีมาตาเนี่ยตุยโยโกโยพมุโดปังโดตาเขาจัสติฟายโลกันดิมาเนสูไปดูพมุโดโดตาเอาตัวจิ๋วแต่ไงลูกพมุเอจังตาเนี่ยน้ำมาเลยลูกพมุเนเนเลยเซตูละเซตพระมาสงเซตเจ็ดอ่ะบอกดิสพอยน์เมนต์เจ็ด เสพเจตเสพเจตได้ในวิโรเสพซาตูนะเสพตูนะในวิโรโรดะจีซาเจตทีนี้มาผมว่าเจ้าหน้าที่อาณาจักรผมว่าจีวิโรโรดะเจต ที่นี่มายุ่ยเจ๊เสียสิ at a crossroads ไอ้ลุงนี่ยังไม่รู้มาพอโมอยู่โอ้โหจะช้าที่จะเพิ่มตอนที่นี่มาเราเสียแม่จะเป็นอะไรที่เราเจอเราเลี้ยงยาจาระมาเพี้ยนเพี้ยนมีบ้านตาดมีจาระเพี้ยนเพี้ยนพาลิมันมาดีจาระมาเพี้ยนเพี้ยนอสุรวันเนี่ยจ้า ตามห้องเลยไปแมเนจเจอร์เนี่ยตุยเอ้ยวันนั้นเลยจ้าเรามาเพี้ยนเพี้ยนเสียงตุ่นเนี่ยตุยเข้าใจจ้าเรื่องเพี้ยนเพี้ยนรู้เดียวเนี่ยอาเจ็บปนตุยเอเจ็บกูจะจ้างจิ้วไปหรอกว่าโดนทับเสียเลยทั้งเล่นมาแค่ไหนบูสุดเลยครับผมไปบ้องกันมิวเนี่ย พอแก่ร้องเอ็กซ์เพรสชั่นโลดตรงตัวโดดตาเนี่ยจ้าแต่เล่นไม่แข็ง
ဒေါသနဲ့ကြာတယ်အဲ့ဒီနေရာမှာဒေါသနဲ့ဘုံမုံတို့ရှင်းပြဒေါသထွက်ပြတာဘာကြောင့်လို့ဆိုဒီ subconscious mind ထဲမှာတော့မသိစိတ်ထဲမှာတော့ဒီပြဿနာဖြေရှင်းခြင်းလို့ဒီအမှားဆိုဒီအမှားကိုဖြေရှင်းခြင်းလို့ဒါပေမဲ့ဒီအမှားဖြေရှင်းနိုင်လားဆိုကိုယ့်အကူ calm down ဖြစ်သွားတဲ့အချိန်ဒီငြိမ်သွားတဲ့အချိန်မှာဒီမေခွန်းလေးပြန်ပြေးရဒေါသထွက်လိုက်လို့အချိန်နေပိုးဆိုးသွားလားဒေါသထွက်လိုက်လို့အချိန်နေပိုးပြီးတော့လွယ်ကူသွားသလားဒီညမှာဘုံဘုံကဘုံဘုံရဲ့တပည့်တွေအပြုမှုကိုမချတော့ဒေါသထွက်ပြရင်သူတို့ကအဲ့လိုနောက်တစ်ခါလှုပ်ရဲချင်မှလှုပ်ရဲအဲ့လိုဖြစ်တဲ့ခံကြတော့ကိုလိုချင်တဲ့ point ကိုကိုရမယ်လိုချင်တဲ့ဘက်ကိုရမယ်ရသွားတော့ဘုံဘုံကဒီဒေါသပေါ်မှာပါရနေတတ်တယ်ဒေါသကို justify လုပ်တယ်ဒီဒေါသကို justify မလုပ်ဘဲနဲ့မှန်နေဆိုပြီးတော့ကိုယ့်ဘက်ကမယူဆတဲ့ဒီဒေါသအကြိုက်မနေပါဘူးဒါကြောင့်ဘုရားမြတ်စွာဘုရားကအစစအရာကိုဒုက္ခလို့ကြည်ခိုင်းတာဒေါသကိုလည်းဒုက္ခလို့ကြည်ခိုင်းတာဒေါသကို justify မလုပ်အောင် justify မလုပ်နောက်တစ်ခုလောဘဒီလောကအိမ်ထဲမှာဘုံဘုံတို့နိုင်ငံမှမဟုတ်တခြားနိုင်ငံတွေနေရာတိုင်းမှာယူရိုပ်တို့အမေရိကန်တို့စင်ကာပူတို့နေရာတိုင်းမှာအစမပြေတာတွေမပြည့်စုံတာတွေ imperfect ဖြစ်တာတွေ imperfect ဖြစ်တာတချို့နေရာကျတော့အဲ့ဒီထဲကြော်ပြီးတော့ injustice ခေါ်တယ်မတရားဘူးထင်တယ်အဲ့ဒါမျိုးတွေရှိမတရားဘူးထင်တဲ့ဟာကမိသားစုဈာရမှလည်းပဲဆက်ဆံရေးဒီ imbalance ဖြစ်တာဒါလည်းမတရားအောင်ဆိုပြီးတော့ကြည့်ရက်ွက်ထဲမှာလည်းပဲဘသူကပို့ပြီးတော့ပိုက်ဆံရှိတယ်ဘသူကဘုရားအာဏာရှိတယ်ဘသူကအသိပိုများလို့ဟောအဲ့ဒါကို advantage ယူတယ်ဆိုပြီးတော့တချို့လူတွေမှာအဲ့ဒါကိုမတရားဘူးလို့မြင်ချင်မြင်နေဘုံဘုံတို့စာသင်သားဘွားတော်ဆိုရင်အစမ်းဆိုင်ဘွဲဖြည့်တဲ့နေ့လေဆရာတွေကိုအဲ့မျက်စိနဲ့ကြည့်တယ်အထွေထွေကိုစာဖြည့်လို့မရတဲ့နေ့ဆိုမေခွန်းထုတ်တာလည်းခက်လိုက်တာတမင်သက်သက်ဒုဘဝကိုခက်ခဲအောင်လုပ်တယ်မတရားဝဆန်လေ It's not fair ဆိုတဲ့အမျိုးပေါ့အဲ့ဒီဟာဆရာတွေဘက်ကနေကြည့်တော့ကြည့်တဲ့ခါကျတော့လည်းပဲငါတို့ကသူတို့အတွက်တလောက်လုပ်ပေးတယ်တန်းလုံးအတွက်လုပ်ပေးတယ်ဒီကလေးတွေသူတို့တယောက်စားအတွက်ပဲသူတို့ကြိုးစားမှဒါလေးတော့မှမကြိုးစားဘူးဆိုတော့ဆရာတွေဘက်ကနေကြည့်နေပဲဒီเจ้าသားတွေမတရားဘူးလို့ထင်ကိုရှူတောင်းနေကိုဖြစ်အဲ့ဒါကြောင့်ဘုရားမြတ်စွာဘုရားကလောကကြီးဘလို့ပဲဖြစ်ဖြစ်မပြည့်နိုင်ဘူးအမြဲတမ်းလိုအပ်နေတယ်ဒီ basic concept လေးလက်ခံထားရင်ဒေါတာဒေါတာမဖြစ်ဘူးဒေါနံဒေါတာမဖြစ်နေရာတိုင်းမှာအပြည့်နာစားရရှိတယ်မန်လေးသူမန်လေးသားရဲ့ဆိုတော့ဟုတ်တာဆိုင်ခံလို့ရေးထားတာပါတော့ကြောက်တိုင်းပါဖြစ်တော့ကြောက်တိုင်းအဖြစ်လေးတော့ရှိတယ်ကြောက်တိုင်းဖြစ်လေးတော့ရှိအဲ့တော့ဘုံဘုံတို့က limit ရှိတာလေ limitation ရှိတယ်လူတယောက်လူတိုင်း limitation ရှိမင်းရမန္တလေးတိုင်းတို့ကဘုံ limitation အကြောင်းဟောတယ်
ทษาจะมาฮ้อเลยทีนี้ที่มาทษาจะ limitation เนี่ยคุยได้คำว่าพ่อมึงว่าไอ้ limitation คุณเล่มขันไหนเล่มขันไหนลูกตู้กู manage ลูกได้ที่ limitation คุณ manage ลูกได้คือ manage ลูกได้แองเกิล manage ลูกได้โทษาเนี่ย manage ลูกได้ไอ้เนาะลูกเนี่ยอุ้มมาพ่อมึงเวียนพันเนี่ยส่วนเวียนพันเนี่ยเนี่ยมามาเดียวลูกพ่อมึงถึงโดนท่าทรัพย์อะไรเห็นไอ้ลูกที่เจ้าตัวไปรู้ทุกมวยพันโลไอ้เจ้าที่ยานไอ้ลูกเล็กๆขาจารกูรู้ยากูยากกว่าเลย I get my way so I feel so delighted in that นั่นคือสิ่งที่มันตายอะไรสิ่งที่มันตายไอ้ที่ลูกตายอะไรเราจะมารู้ไอ้ลูกตายเราจะมารู้ที่โดนท่ากูตายอะไรตายอะไร reinforce ผิดเลยตู้ก็ reinforce เลยกูตายอะไรไอ้ที่โดนตายลูกเดียวเย่ช่วยเช็คกูพี่โอ้พี่รอสวยหนุ่ยพี่รอไอ้ที่ลูกเดียวเย่เช็คกูพี่โอ้พี่รอผมมาเต็มพี่โอ้เลยเต็มพี่โอ้เลยคำว่าผมรู้ว่าเน็กที่พี่ทำอยู่เป็นโฟกัสเลย positive พี่ทำอยู่โฟกัสมาเลยအတင်းပြောတဲ့အခါမှာစိတ်ညစ်ပြီးတော့ပြောတာရှိတယ်။စိတ်ညစ်ပြီးတော့အတင်းစပြောတာဒါမှပြောရင်လည်းအယံတရားဆရာကောင်းတယ်။ဟုတ်တယ်။အတင်းပြောလိုက်လည်းစိတ်ထဲမှာသူကပို့ပါသွားတာပဲ။အဲ့ဒီတရားကတရားအတွက်ကြောင့်မဟုတ်လို့အဲ့ဒီအချိန်မှာသူတို့အုံးနောက်ထဲကဘာခေါ်လဲဒိုဖမင်းဆိုလာမသူအဲ့ဒီဟာလေးထွက်တယ်အဲ့ဒီဟာထွက်တယ်အဲ့ဒီဟာကိုယ်ဆွဲလေတယ်ဆွဲလန်းတယ်ဒါဆိုအတင်းကြောတာအထူးမလေ့ကျင့်အောင်ပင်ချတွေ့သလိုအထူးမလေ့ကျင့်အောင်မလေ့တွေ့လဲရတာပင်ချပဲစမ်းသပ်လဲရတာလက်ထဲမှာသွားစမ်းသပ်လဲရတာဒီကီမစထရီသမားတွေဘာလို့ချင်းသမားတွေဒါမဲ့gossip ကတော့တခါကြားရုံနဲ့လုတ်တက်သွားတယ်။ဒါမဆိုင်ချာဆိုရင်အချင်းချင်းကြည့်ရတာအချင်းချင်းကြည့်ရတယ်။အလုတ်ပဲရတယ်နားမလည်သေးဘူးအဲ့ဒါမျိုးလေ။ဒါ gossip ကတော့အလွယ်ဆုံးဘာဖြစ်ဆိုတော့ပြောလိုက်တာနဲ့သူ့ dopamine ကထွက်တာချက်ချင်းဆွဲသွား။ဒီตายရတဲ့အတွက်ကြောင့်မလို့တဲ့ตู้กูไล่ชะตู้สีกูคณะเปลี่ยนตัวไอ้ดิกอสซิปสีกูคณะเปลี่ยนตัวไอ้อันนั้นกอสซิปโลกูด้วยอุนอกอ่ะไอ้ที่เจ้านี่ไปไล่ไปแล้วตุยหลูเดียวเนี่ยตุยไปส่วนไอ้ที่หลูเนี่ยโพสิทีฟควอลิตี้ที่อภิวทบอสาวเนี่ยลักษณะดิยีตุยดิเปล่าแม้ซะเฮ้ยจ้าพี่ล่ะกูจะเอาบาผิดแต่ negative เจ้านี่ပြောไอ้นี่ negative อาจารย์ပြောတာကိုပဲပြောတဲ့ခါမှာလူတယောက်နဲ့တယောက်ပို့ပြီးတော့ရင်းနှီးတယ်လို့ယူဆ gossip อาจารย์တခြားလူ gossip เจ้าလာပြောတော့ไอ้လူမှာกูก็ยုံချင်ဒီလူဟာကိုယ့်ရဲ့ဟောဘယ်လိုပြောมาတော့ဟောသူ့ရဲ့အတွင်းရေးတွေပြောပြရဲဆိုပြီးတော့ခံနေယုံကြည်အဲ့ဒီလိုဟိုစကားမျိုးအဲ့ဒီလိုအနေထားမျိုးအဲ့ဒီလိုပုံပုံမျိုးကိုကိုယ်စိတ်က
တွေ့ပါတယ်တဲ့ကိုယ်စိတ်ကပို့ပြီးတော့ကြိုက်နှစ်သက်တယ်နှစ်သက်လို့အဲ့လိုပုံပုံမျိုးကိုကိုဟရှာပေါင်းဝရံကိုအဲ့လိုပေါင်းရှာအစကရစပြီးတော့ဟေးဒါမလုံးနဲ့ဒါမကောင်းဘူးအဲ့လိုပြောလို့ကိုရချုပ်ချဲဆိုပြီးတော့သူနဲ့အရန်ကြီးလက်ဖက်ဆိုင်တိတ်မသွားချင်ဘူးတိတ်မသွားချင်ဒါကြောင့်အဲ့လိုခဏခဏလိုက်ပြီးတော့ရှာရတာလက်ရှာခြင်းနဲ့စိတ်ဖြစ်တာနော်သွားရှာခြင်းခါကြတော့ကြိုက်လို့လိုက်ရှာလိုက်ရှာဒါကseeking but not seeking for it ဒီလိုလုပ်တဲ့ခံစားမှတော့ဒီ gossip အတင်းပြောတဲ့ဟာဒုက္ခနာဖြစ်တော့မှာလေခဏခဏပြောဖြစ်တယ်အခဏခဏပြောဖြစ်တယ်ခဏခဏပြောဖြစ်တယ်အတင်းပြောဖြစ်တယ်တန်ခဏနာပြောဖြစ်တယ်ဒါက repetition ပေါ့ဒီသုံးခုကိုဘုံဘုံဓမ္မစကြာဟန်နဲ့ယူပြီးတော့ပြောနေတယ်သမုဒိယသစ္စာမှာ repetition ကိုပေါ်နုပဝိကာလို့ခေါ်တယ်ဒီလိုပါရနေတာကိုနန္တိရာဂသဟကတာလို့ခေါ်တယ်အနေနဲ့လိုက်ပြီးတော့ရှာနေတာကိုတတရတတရပြီးနိုင်တည်ဒီသုံးခုရဲ့ behavior psychological behavior ကိုသမှုတရားလို့ခေါ်တယ်အဲ့ဒီသမှုတရားကိုဘုရားကဒုက္ခရဲ့အကြောင်းတရားတွေဒုက္ခအကြောင်းတရားပျော်ရွှင်မှုရဲ့အကြောင်းတရားတွေမို့ဒုက္ခအကြောင်းတရားပါဠိလိုရေးပေးမယ်ဆိုရင်တရားကပေါ်နောဘဝိကံဒီဘက်ကနန္တိရာဂပဟကတာဒီဘက်ကတတရာတတရာဗိနန္တိဒီနေ့ပထမဆုံးချက်ဘုံဘုံပြောချင်တာကတော့ the first point I like to make is we often justify our anger ပထမချက်ဘုံပြောချင်တာတော့ဘုံကကိုယ့်ရဲ့ဒေါသကိုစင်ကြယ်စင်လက်တွေပေးပြီးတော့မှန်တယ်လို့ယူဆကြတယ်အဲ့လိုလုပ်လို့ဒီဒေါသကဆက်ဆက်ပြီးတော့ဖြစ်တာပထမချက်ဖြစ်တဲ့ဒေါသကဘယ်သူနဲ့ဖြစ်တာဆိုကိုမကြိုက်တဲ့လူနဲ့ဖြစ်တာအပြင်ကလူနဲ့ဖြစ်တာကိုယ်ကမလိုလားဆိုတဲ့လူနဲ့ဖြစ်တာဒါပေမဲ့ဒီဒေါသကသူအကျင့်ဖြစ်သွားပြီး habit ဖြစ်သွားပြီး emotional habit တစ်ခုဖြစ်သွားပြီဆိုရင်နောက်ဆုံးကျတော့လူတိုင်းနဲ့ဖြစ်တယ်အိမ်ကလူနဲ့လည်းဖြစ်တယ်ပရမေယမေတ္တာကိုမြတ်စွာဘုရားကစန္ဒမူနာထားသူရဲ့တူရီတော်ရင်သွေးအတွက်ဆိုရင်တခါမှလက်မလျှော့ဘူးအမြဲတမ်းစင်စင်ဖြစ်နေတယ်အကုန်လုံးလှုပ်ပေးတယ်အမြဲတမ်းစိုးရင်စိတ်တွေရှိမိဘရဲ့မေတ္တာကိုမြတ်စွာဘုရားကနမူနာဖြစ်ထားတယ်ဒါပေမဲ့ဟိုတမီးတွေတားတွေနဲ့စကားမပြောရမိခင်နေရှိတယ်စိတ်ဆိုးလို့အလောင်းကြီးမာတဲ့ပုဂ္ဂိုလ်ကမှဒေါသဖြစ်လာပြီဆိုရင်ကိုယ့်ရဲ့အချစ်ဆုံးခြင်းသွေးနဲ့လည်းပဲဆက်သွယ်ပြပါလေ connection ပြပါကိုယ့်ကလေးရဲ့ခံစားချက်ကိုနားမလည်နိုင်ဘူးကိုယ့်ရဲ့ခံစားချက်ကိုလည်းကိုယ့်ကလေးကနားမလည်နိုင်ဘူးလို့ကိုထင်တယ်ပြီးတော့အဲ့ဒီအချိန်မှာဒေါသဘာကြောင့်ဖြစ်နေလဲဆိုတာအဲ့ဒါကိုမသိတော့မသိလို့ဒေါသဆက်ပြီးတော့ဖြစ်တာ
ဒါကြောင့်ဒေါသကသမုဒိယရဲ့ထောင်ချောက်ပေါ့ဒီ psychological trap ထဲမှာမိနေတတ်တယ်လို့ပြောချင်တယ်ဒါပထမဆုံးပြောချင်တဲ့ point ကမြတ်စွာဘုရားရဲ့တရားဦးဓမ္မစကြာထဲနေယူပြီးတော့ပြောပါတယ်ဒါကြောင့်ဒေါသကိုဘယ်လိုမြင်မှာတော့ဆိုတော့ဒေါသဘုသူစီမှာဖြစ်ဖြစ်ဒုက္ခဖြစ်တယ်လို့ပြောစားတယ်အဲ့လိုကြည့်ထားရင်နံပါတ်1အနေနဲ့ပြောချင်တာတော့ဒေါသကိုဘုံဘုံတော့တခါတခါ defensive mechanism အနေနဲ့သုံးကြည့်ကိုယ်ကိုကာကွယ်တဲ့အနေနဲ့သုံးကာကွယ်တဲ့အနေနဲ့ဘာဖြစ်လို့ကာကွယ်တုံးဆိုအနေဓာတ်တစ်ခုမှာကိုကြောက်စိတ်ကဝင်ပါကိုကြောက်စိတ်ဘုံဘုံကဘုံဘုံတပည့်တွေကိုစာတင်တဲ့နေရာမှာကိုပြောတဲ့အတိုင်းမလုပ်ဘူးမကြိုးစားဘူးဆိုရင်ဘုံဘုံရဲ့လုပ်ငန်းဘုံဘုံရဲ့လုပ်ရက်စာတင်မှုကမအောင်မြင်ပဲဖြစ်တော့မှာပဲဆုံးရှုံးမှုတစ်ခုဖြစ်တော့မှာပဲသူများတွေအထင်သေးခံတော့မှာပဲအဲ့လိုကြောက်စိတ် failure ဒီဆုံးရှုံးမှုတွေးပြီးတော့အဲကြောင့်တွေးပြီးတော့ကြောက်စိတ်ဒါကြောင့်ဗုဒ္ဓအပိဓမ္မာထဲမှာစိတ်ဆိုးတဲ့ဒေါသနဲ့ကြောက်တဲ့ဒေါသအတူတူပဲတဲ့ဒေါသတစ်လုံးနဲ့ဒေါသကိုအင်္ဂလိပ်လို destructive emotion လို့ခေါ်တယ် destructive emotion for destructive ဖြစ်တယ်အဖြစ်သဘောဆန်ဒေါသဖြစ်တဲ့အချိန်မှာကိုဒေါသဖြစ်တဲ့ပုဂ္ဂိုလ်ရဲ့ကောင်းချမ်းကိုဘလို့မှမတွေးနိုင်ဘူးအဲ့ဒီအချိန်မှာသူ့ရဲ့ဆိုးချိုးတွေသူ့ရဲ့ဆိုးခွက်တွေ negative quality တွေပဲစိတ်ထဲရောက်လာတကယ်လို့အဲ့လိုပုဂ္ဂိုလ်တွေဘုံဘုံတို့ရဲ့တိုင်းပြုတ်ပြည့်ပြုတ်ပါဝင်နေနဲ့လွတ်တော်ထဲမှာထိုင်နေသူတို့ချင်းချင်းဒေါသဖြစ်နေတယ်ဆိုရင်သူတို့ရဲ့အတွေးတွေမှာ constructive အတွေးတွေတိတ်မရှိဘူး positive destructive အတွေးတွေပဲဖြစ်တော့ပြည်သူအကြောင်းတွေးမဲ့စားကိုဒေါသဖြစ်တဲ့လူရဲ့အကြောင်းပဲတွေးတော့တယ် focus ကပြောင်းသွားတယ် focus က negative focus ဖြစ်တာဒါကြောင့်ဗုဒ္ဓမြတ်စွာဘုရားကဒေါသအတွေးဝင်ရင်တဲ့အဲ့ဒါမှန်ကန်တဲ့အတွေးမဟုတ်ဘူးသမာသင်္ကပ္ပမှန်ကန်တဲ့အတွေးဆိုတာကအပြာပါဒသင်္ကပ္ပဖြစ်ရတယ်ပါဠိလိုအပြာပါဒသင်္ကပ္ပပါဠိလိုရေးပြလိုက်သင်္ကပ္ပစပန်မကင်ရှိပါထမအရေးကြီးတဲ့ပညာ component တစ်ခုcomponent အဲ့ထဲမှာသမာသင်္ကပ္ပဆိုတာနံပါတ်1ကအပြာပါဒသင်္ကပ္ပဖြစ်ရမယ်တဲ့ဒေါသအခြေမခံတဲ့အတွေးဖြစ်ရတယ်မေတ္တာအခြေခံတဲ့အတွေးဖြစ်ရတယ်အဲ့ဒါမှတော့ mechanism ရှောက်ရရောက်လမ်းကိုရှောက်ရရောက်ကြာပါဒက destructive အပြာပါဒက non destructive non destructive thought ဆိုတာက constructive thought လို့ပြောconstructive thought ဘာဖြစ်တမတင်ကပဘာပြောတာတော့ဒီနေရာမှာ anger က negative emotion ဆိုတော့တမတင်ကပက emotion management ရှိရမယ်လို့ပြောတာဒါပဲဒီအခုအနောက်တိုင်းမှာပြောနေတဲ့ EQ ကောင်းအောင်မယ် emotional quotient ရှိရမယ် mechanism ထဲမှာပါပြီးသားတယ်နောက်တစ်ခုကတော့အဝိဟိန္ဒတင်ကပအဝိဟိန္ဒသင်္ကပ္ပါချတော့အဝိဟိန္ဒက non violent thought
အကျမ်းမဖတ်တဲ့အတွေ့အကျမ်းမဖတ်တဲ့အတွေ့လူတယောက်ကဟုတ်အနှွားရင်ဖြစ်ရင် irritation ဖြစ်ရင်အဲ့လိုကိုမမြင်ချင်ဘူးဘယ်ပိုက်ဆံရှင်းပိုက်ဆံသုံးပြုတယ်အဲ့လိုနဲ့မတွေ့ရအောင်ဘယ်လိုအာနာရှင်းအာနာသုံးပြုပြီးတော့အဲ့လိုနဲ့မတွေ့ရအောင်ကဖို့သုံးတော့ပြောတာလူသားတွေမှာအဲ့ဒီအင်အားရှင်အင်အားသုံးချင်ပဲဘုံမလို့အင်အားသုံးရင်တဲ့ဒိဋ္ဌိဆန်နဲ့ဘာမှမကွာနောက်က old brain owner account နောက်မှရှိတဲ့ owner account ဒီ amygdala ကသူက fight and flight ကိုပြောတာလေကြောက်လို့ဖျက်ပြေးမယ်ကြောက်လို့ပြန်ပြီးတော့ကိုဘာတိုက်ခိုက်မယ်ချောက်ချောက်စိတ်ချောက်တောင်ပြောရတဲ့အဲ့ဒါ survival instinct ကနေလာတယ်ဒရိစံနေကြတော့သူ့ရဲ့ impulse တွေနော် instinct တွေနဲ့ပဲအဲ့ဒီ fight and flight တဲ့သူကနေနေတာအဲ့ဒီဟာကို control လုပ်နိုင်တဲ့ရှေ့က on out new brain ခေါ်တယ်အဲ့ဒါကတော့လူသားတွေမှာပဲရှိတယ်ဒီရှေ့မှာရှိတဲ့ on out က ACC လို့ခေါ် ACC prefrontal cortex လို့ခေါ်တာ ACC လို့အဲ့လိုခေါ်တယ်ဒီက ACC ဆိုပါတော့ anterior cingulate cortex ACC ဒီ onaw ရဲ့ရှေ့ပိုင်းဒါတော့လူသားတွေပဲရှိဒီအနောက်ပိုင်းက onaw ကဖြစ်ပေါ်ဟိုဒီကိုယ့်ကိုကာကွယ်ဖို့အတွက်သူပါလာတဲ့ aggression အကြမ်းဖက်မှုအဲ့ဒီအကြမ်းဖက်မှုကို control လုပ်နိုင်ဖို့အတွက်ဒီရှေ့က new brain ကိုခေါ်တယ် new brain ရဲ့အစိတ်ပိုင်းဖြစ်တဲ့ anterior cingulate cortex ACC တရားကြတော့လူသားတွေပဲရှိတယ်ဒါကြောင့်ဒေါသကိုကင်တွယ်တတ်တာဒေါသကို control လုပ်တတ်တာဒါလူသားရဲ့ဟို privilege ပါလူသားရဲ့ privilege လူသားရဲ့စွမ်းရည် true ဒီအထူးစွမ်းရည်တစ်ခုသူစွမ်းရည်ကိုကိုကိုလည်းပဲဒေါသကိုခံရတဲ့နေလေးလာပြီးတော့အတုံးပြရမယ်တခြားလူတွေကိုလည်းပဲအဲ့ဒီနေကြီးပေးရဘောကအလွယ်တကူဖြစ်တတ်တဲ့အချိန်တစ်ချိန်ကစိတ်မတည်ငြိမ်တဲ့အချိန် mental disabilities စိတ်မတည်ငြိမ်တဲ့အရန်ကိုရောက်ရက်ခတ်နေတဲ့အချိန်နောက်ပြီးတော့ခန္ဓာကိုယ်လေမကောင်းတဲ့အချိန်အဲ့ဒီအချိန်တွေမှာလည်းပဲဘာမှမဟုတ်ပဲနဲ့တခါတခါစိတ်ညစ်လွယ်တယ် mood swing တွေဖြစ်တယ်ဟို mood တွေအတက်ကြွတွေများတယ်အဲ့ဒါမျိုးတွေစိတ်ကတော့ကြာကြီးကျင်လိုက်ဘူးကျင်လိုက်အဲ့ဒါမျိုးတွေဒါသမလို့စိတ်တည်ငြိမ်အောင်လှုပ်တဲ့နယ်ဆိုတဲ့ဟာကိုအနောက်နိုင်ငံသားတွေအသုံးပြုတဲ့ဟာကိုဘုံမပြချင်ကပ်ပြရတယ်ဆိုလို့ထက်ထုတ်နော်ဒီဟာကထက်ထုတ်မှာပါတဲ့ mindfulness ထက်ထုတ်ကအာလုံးတည်တဲ့အတိုင်းပဲတကယ်အဲ့အရန်မြင့်တဲ့ပုဂ္ဂိုလ်တွေသူတို့သူတွေနဲ့အရန်ကောင်းတဲ့ပုဂ္ဂိုလ်တွေအရန်ကောင်းတဲ့ပုဂ္ဂိုလ်တွေသူတို့အတော့ဟောသူတို့မှတက်ပြီးတော့ပြောခွင့်ရတဲ့နေရာဒါကြောင့် 30 seconds ဆိုတဲ့ဟာအရင်ပြောမယ် 30 seconds in mindfulness second 30ပဲ
Tibetan mindfulness. Mindfulness practices and use for the life. Most of us are agreeing that mindfulness practices are positive and benefit our lives. There's abundant amount of research illustrating the positive effect that mindfulness practices have on quality of life, improved focus, and decreased stress. From Fortune 500 companies, elementary schools, mindfulness practices are being used every day in practical application and control studies with wonderful outcomes. Unfortunately, most of us tend to bump the brakes when we think about sequestering even a small amount of time or a quiet space to practice mindfulness. You might say to yourself, a quiet space? 10 minutes? What? Forget it. I don't have time. We allow in the past time in the moment that we allow student children, occupational pressures, general life stress, and technological distractions to consume our precious minutes. The result of brushing mindfulness practices aside is more stress and decreased quality of life. What if I told you that the benefits of mindfulness could be obtained in as little as 30 seconds in almost any setting? You might think that I'm selling snake oil, but I really know it's too good to be true. The reality is, it is true. It is being done regularly by people that I've trained and that I'm about to share with you, ranging from the athletes to doctors to parents. I first developed the technique I call the 3x3 method when my daughter was about 1 year old. For those of you children know that parenting brings out great joy, but also an incredible amount of stress. I found myself experiencing increased muscle tension, headaches, and anxiety as I rushed from home to work, to home to the playground, to home to bed, to work, to home to the playground, and on the carousel went. And became extremely uncomfortable. And so I set out to do something about it. Now, as a psychotherapist working in the high-pressure environment in Silicon Valley, I became inherently passionate about mindfulness techniques. Thought I had them back. I set out to give it a try. Unfortunately, I fell right into the hurry, I don't have time trap. Where they get me more stress, more headaches, more anxiety, the whole thing. I kept plugging along, still had a very little positive result. So I thought, maybe I'll try to get some feedback. I started running a heart rate monitor, gauge my physical response to different techniques I was trying. Kept plugging along and still was not having the type of result that I had hoped for. Until I paired one of the most basic breathing techniques alongside one of the most basic mindfulness techniques. That's when it clicked. That was the game changer. My heart rate began to drop consistently. My psychological responses to stress and anxiety were significantly altered. Thus, the 3x3 method was born. The 3x3 method is extremely simple. All you're going to do is identify one physical object in the environment, name it, and take one deep breath and repeat it 3 times. Now keep in mind, most everyone that I trained in this model looked at me like I was spouting nonsense until they tried it. So you're not alone if you're feeling that same way right now. But don't worry, we're going to do it together in just a minute, okay? Want to do it together? All right. So what you find, think you can find 3 physical objects in your environment. It can be anything, it can be your desk. Someone sitting next to you, your computer screen, a lamp, literally anything. It's important not to fall into a particular trap that I've seen many people fall in, and that is to add subjective descriptors to the object, like, that's my favorite school, or I really like drawing. When we add these subjective descriptors, adjectives, etc., it brings about sub-emotional reactions and not a process. So you're simply going to say, that's a school. Nothing else. And when you name the object, you want to do so in your mind, not out loud. If you're doing this at work or on the bus or on the train, you want to sort of think, no, you're in a little trouble that day. Okay? And when you take your breath, you're going to do so through your nose or your mouth, whatever's comfortable for you. Also,
ရတယ်ရတလားဆိုတာဒါထက်ထုတ်ခဲမှာပြောတဲ့တတိပ္ပံเนาะ mindfulness ဆိုသူဟောချက်လေးတစ်ခုပြတယ်2014ခုနှစ်တနှစ်ထဲပဲ mindfulness ဆိုတဲ့တတိပ္ပံနဲ့ပတ်သက်ပြီးတော့သူတို့ထုတ်တဲ့ research စာအုပ်တွေနဲ့ဖေဖယ်ပြီး935ခုရှိတယ်935ခုရှိတယ်အဲ့လောက်ရှိတယ်ဟမ်ဟောဖိတ်ပါရရပြီဒါဒီတစ်ခုရပြီနောက်ချက်မှနောက်တစ်ခုထပ်ပြခဏလေးနားလားအပြင်မှာနေတဲ့ကျောင်းသားတွေဒီအလဲကောင်းမှလာထိုင်ပါခရန့်ချန်တရားထိုင်ပါမို့လို့အားထိုင်လို့ရတယ်ဒီအလဲကောင်းဒီအလဲတန်းမှရှိသေးတယ်အလဲတန်းမှဆိုသမီးတို့ပြီးရင်ဖမုံနဲ့တရားထိုင်တယ်နော်အဲ့တော့စိတ်တည်ငြိမ်အောင်ဆိုရင်အခုဒီထက်ထုတ်ကပြောတာကကယ်လီဖိုးနီးယားမှာသူကဘာပြောဆိုတောင်းသားတွေရောနောက်ပြီးတော့ခွဲစိတ်ကူတန်ဆင်ဝင်တွေရောအာနောက်အားစားသမားတွေရောအသုံးပြုကြတယ်ဒီတရားထိုင်တယ်ဒီလိုစိတ်တည်ငြိမ်နေဆိုရင်စိတ်တည်ငြိမ်တဲ့အပိုင်းကဘုမုန်းတို့ ACC ဆိုတဲ့အပိုင်းရဲ့နောက်ပြီးတော့frontal cortex အကောင်တော့ cortex area လေးအဲ့ဒီ area လေးများများ active ဖြစ်ရင်တဲ့သူ့ကို activate လုပ်တဲ့အကျင့်လေးလုပ်ထားရင်ဒေါသကို manage လုပ်နိုင်တယ် anger management ဆိုအရေးကြီးတယ် emotional အရင်ဖြစ်တဲ့ပုဂ္ဂိုလ်ကဒီရှေ့ပိုင်းမှာဖြစ်တာတော့မှညာဘက်မှာဖြစ်တယ်ဒီဘယ်ဘက်ကအုံနောက်က active ဖြစ်တဲ့ပုံပေါ်ကတည်ငြိမ်နေတည်ငြိမ်ဘုံမစားရတော့မဖတ်ပြတော့စားဥတီအနိုင်ပါလာပုံမှန်ဆိုရင်တော့ဒါဟိုဟာတပတ်လောက်ပြေးတဲ့အနေအခုဒီမနေ့နှစ်နာရီပဲဆိုတော့ဒီပေပေကအုံနောက်ကိုကိုကလစ်ကျင့်ထားရင် activate လုပ်ထားရင်ကိုမထင်ထားတဲ့အနေထားနဲ့ဒီ situation နဲ့တွေ့နေပဲကိုချက်ချင်းမပေါက်ကွဲဘူး Now ဒီနေရာမှာဒီ ACC တို့ဒီ frontal cortex ရဲ့ပေပေပိုင်းတို့အဲ့ဒီအပိုင်းတွေဟာဆုံးဖြတ်မှုdecision making and level ပတ်သက်တဲ့အဲ့ဒီ owner အပိုင်းဒါကြောင့်စိတ်နဲ့ owner နဲ့သူကအတူတူလွတ်လွတ်နေတယ်ရုပ်နဲ့အနံနဲ့အတူတူလွတ်လွတ်ဘယ်လို emotion ဖြစ်ရင်ဘယ်လို negative အတွေးဖြစ်ရင် owner ရဲ့ဘယ်အပိုင်းကသူ active ဖြစ်တယ်စိတ်တည်ငြိမ်တဲ့ပုံစံကျတော့သူ့ owner ကဘယ်ဘိုင်းဖြစ်တယ်ဆိုအခုသိအခုဒီနှစ်ပေါင်း20တွင်းမှာပေါ်လာတဲ့ contemporary neurology ဆိုတာလေဗုဒ္ဓတရားတော်ရဲ့တရားထိုင်နေတဲ့ဘာတွေယူပြီးတော့သူတို့သူတွေနာလောက်တာသူတို့ကတိအဲ့တော့ခဏနေတော့က feel bossy ဆိုတဲ့ပုံပေါ်သူပြောသွားတယ်လူအများကြီးကသူပြောသွားတယ်တစ်မိနစ်တောင်မကြာဘူးမိနစ်ဝက်ပဲ30 second အဲ့30 second တွင်းမှာကိုယ့်ရဲ့ emotion ကို control လုပ်တယ်အဲ့ဒါတော့ဘာလို့ဆိုရုပ်ဝတ္ထုပစ္စည်းတစ်ခုကိုရုပ်ဝတ္ထုပစ္စည်းတစ်ခုစီကိုအာရုံကြောင်းလိုက်ဒီအားက appearance ဒါဘောပင်တစ်ခုစိတ်ညစ်နေတဲ့အချိန်မှာဒီဘောပင်ကိုကြည့်ပြီးတော့ this is a pen when it toilet နက်နက်ဆန်းဆန်းရှူလိုက်ဒီကိုစိတ်ပို့လိုက်ဒီဖန်ကိုဒီအာယုံကိုစိတ်ပို့တဲ့အခါမှာဒီအာယုံကိုလည်းပဲကိုအကောင်ဆုံးသွားပြီးတော့မွေးဖန်နေ This is my favorite pen ဆိုပြီးတော့မကြောနဲ့ my favorite to ဒါကျွန်တော်အကြိုက်ဆုံးဒီမှာအကြိုက်ဆုံးထိုင်ခုံပါဆိုအကြိုက်ဆုံးဆိုတော့
အချက်ချင်းသွားမထဲနဲ့ဒါထိုင်ကုန်ပါဆိုအဲ့လောက်ပဲဒီထိုင်ဝင်ကြတော့မကြိုက်ဘူးဆိုအဲ့လိုလည်းသွားမပြောနဲ့ဒီအယောင်ကြိုက်တယ်ဒီအယောင်မကြိုက်ဘူးဒါအယောင်တစ်ခုအဲ့လိုပဲတည်လိုက်ပါမဟာစီနီးနဲ့တရားထိုင်ကုတဲ့ယောဂီတွေဒါတော့ဂျင်းကြီးနေတာပေါ့မောကုတ်နီးနဲ့တရားထိုင်ကုတဲ့ယောဂီလည်းဂျင်းကြီးနဲ့အကောင်းဆုံးမွေခံနဲ့ဖြစ်လာတဲ့အာယုံကိုဖြစ်လာတဲ့အတိုင်းပဲမှတ်လိုက်ဒေါသဖြစ်တဲ့ဆိုရင်အဲ့ဒေါသကိုမကောင်းဘူးမကျော်နဲ့မကောင်းဘူးမကျော်နဲ့စိတ်ထဲမှာဟိုစိတ်ကတည်ငြိမ်နေတယ်ဆိုအဲ့တည်ငြိမ်နေတဲ့စိတ်ကိုလည်းပဲကောင်းတယ်ဆိုပြီးတော့ value added judgment မလုပ်နဲ့ value added judgment မလုပ်သူ့အရှိကိုရှိတိုင်းပဲကြည့်လိုက်အဲ့ဒါမှသူ့တဘာဝကိုသူ့ရှိတိုင်းသိထားတယ်ယထာဘူတဖြစ်တဲ့အတိုင်းသိစင်းနေတဲ့အချိန်မှာအဲ့ဒါလေးကို second 30ရပ်နားပြီးတော့အပြုံကြည့်လိုက်တက်ပင်စင်းစင်းတက်ပင်နောက်တက်ပင်စင်းစင်းစင်းဆိုတဲ့တက်ပင်တက်ပင်မော်တော်ဆိုင်ကဒီစီလူတယောက်ဖြတ်သွားနေတယ်အဲ့လိုလှုပ်လိုက်ရင် heart rate တွေပါလေသူကcontrol ရပါတယ်။ဘာဖြစ်လို့တော့ဆိုဒေါသဖြစ်တဲ့အချိန်မှာသူဖြစ်တဲ့ practicing happiness ရဲ့စာအုပ်လေးဒီစာအုပ်လေးကို Dr. Ruth Beer ဆိုတဲ့ဟိုပါမောက္ခရေး psychology အမောက္ခရေးUniversity of Kentucky, America, Canada, to eat them. They are trying to do the psychology to eat them. So I'm going to don't say shit now. If you're not going to. Anger, rumination increases heart rate, blood pressure, and muscle tension. It keeps the body from returning to a resting state.Rumination ဆိုတာတွေးတာပါပဲ။ဒါမှမဟုတ်ဒီတွေးတာဟာက thinking နဲ့မတူဘူး။အလိုလျောက်တွေးနေတယ်။အထူးသဖြင့်မကျင်တဲ့ဟာကိုအလိုလျောက်တွေးနေတယ်။အဲ့ဒါကြောင့်သူ့ကိုပြန်ပြီးတော့ psychology နဲ့အတိတ်ပဲဖွင့်ရရင်သူကNegative reinforcement. Negative reinforcement. မကောင်းတဲ့ဟာကိုပို့ပြီးတော့အားကောင်းတော့ဒီ negative attitude တစ်ခု negative quality တစ်ခုကိုပို့ပြီးတော့အားကောင်းတော့ခဏခဏတွေးပြီးပါဠိလိုကြတော့အနုတရားလို့ခေါ်အနုတရားဆို subconscious inclination ဖြစ်သွားတာ subconscious habit ဖြစ်သွားတာသူပြောတာကဒီလိုဒေါသဖြစ်စေတဲ့အကြောင်းကိုခဏခဏတွေးတယ်ဆိုရင်တဲ့ it increases heart rate နှလုံးခုန်တာပုံမြန်တယ်ရှိတယ်တွေးလေပတ်မှုကိုသူကငိုထက်ပို့ပြီးတော့အသုံးပြုနေအောင်နှလုံးကငိုထက်ပို့ပြီးတော့အလုပ်လုပ်ပြေးနေရတယ်လို့ဘယ်လောက်ပြေးနိုင်လဲအများကြီးမပြေးနိုင်ဘူးblood pressure နော်ပြေပောင်ကျန်တဲ့တက်တယ်တဲ့ muscle tension ဒီဘုံတို့နှလုံးကဒီတွေးကိုပို့ပြီးတော့ pump လုပ်တဲ့အတွက်ကြောင့်မလို့တကိုယ်လုံးမှာတွေးတွေပိုများတယ် oxygen ပိုများတယ်အဲ့ဒါကြောင့် muscle တွေကြွက်သားတွေအကုန်လုံးကတင်းကုန်အဲ့ဒါဘာလို့တင်းတာလဲဆိုအန်ဒရယ်ကိုခုခံကောက်ခဲ့ဖို့တူတခါကစာရင်းနေနဲ့ဘောပင်မိန်ကုံသွားလို့ကိုယ့်အကူဒေါသဖြစ်
ဒါကဘာမှခုခံစရာမရှိအကျင့်ဖြစ်နေလို့ဒေါသဖြစ်သွားအကျင့်ဖြစ်နေလို့ဒေါသဖြစ်သွားအဲ့ဒီအကျင့်ကို crown က repetition ဆိုပြီးတော့ပေါ်နဘဝိကဆိုပြီးတော့နင်းထဲမှာပြိုးပြီးနောက်တစ်ခုက rumination harms relationship အဲ့ဒီလိုဒေါသအကြောင်းခန္ဓာစဉ်းစားရင်ဆက်ဆံရေးကိုထိခိုက်တယ်တဲ့ပုံမတစ်ခုကြော်သွားပြီ anger rumination ဒေါသအကြောင်းခန္ဓာတွေးတာအဲ့ဒီနှလုံးကိုပို့ပြီးတော့ခုံစေသွေးပောင်ခြင်းကိုတက်စေတဲ့အတွက်ကြောင့်ကိုယ့်ရဲ့ခန္ဓာကိုယ်ကအနာယူရတဲ့အနေထားကိုပြန်မရောက်နိုင်သူ့ကိုယ်သူပြန်ပြီးတော့ recharge မလုပ်နိုင်ဘာဖြစ်လို့ဆိုတော့ under နဲ့တွေ့လို့ emergency ဖြစ်နေလို့အရေးပေါ်ဖြစ်နေလို့အဲ့ဒီအရေးပေါ်အနေထားမှာသူ့ကိုယ်သူရန်သူနဲ့တွေ့ဆုံရင်ဆိုင်ဖို့အတွက်အသင့် ready လုပ်ထားရတဲ့အနေထားမျိုးဖြစ်နေအဲ့ဒါကြောင့်အဲ့လိုနေမျိုးဆိုရင်အယံပြန်မှန်ပါလေအဲ့လိုနေတွေညာရင်ခန္ဓာကိုပြောရအောင်မယ်ဒီမှာဆရာမိုက်တယ်လည်းညာတယ်ချောင်းကြီးလည်းညာတယ်ရုပ်ပူကြတယ်အဲ့ဒါကြောင့်နုနုလေးနော်နှစ်တွေ90 80နေချင်တယ်ဆိုရင်ဒေါသတိတ်မဖြစ်ဘူးဘုမကိုကားနေကြအစားတခုဒီနေ့တော့ပါမလာဘူးအဲ့ဒါကဟိုဆယ်ရဲ့အဆုံးမှရှိတဲ့ထီလိုမီယာစ်ဘာလို့ဒီသမိုင်းကြီးတော့ဒီစကလုံးသိပါသေးတယ်ထီလိုမီယာစ်အဲ့ထီလိုမီယာကဒီဒေါသခန္ဓာဖြစ်တဲ့လူဆိုအဲ့ထီလိုမီယာကအသက်တူတယ်စိတ်ရှည်တဲ့လူအတွက် stress management ကောင်းတဲ့လူအတွက်ကြတော့အဲ့ထီလိုမီယာကအသက်ရှည်တယ်ပါกว่าတော့အပြင်းနဲ့ချင်းပါกว่าထီလိုမီယာအသက်ရှည်လူကနှုတ်တယ်ဒါကြောင့်နိဗ္ဗာန်မရောက်သေးခင်မရောက်ချင်းသေးလည်းပဲเนาะအခုနိဗ္ဗာန်ရောက်ချင်းတဲ့စိတ်မရှိရင်လည်းကိစ္စမရှိသေးဘူးမအိုချင်မှုဆိုရင်တရားတော့ထိုင်ရမယ်တရားတော့ထိုင်အခုတရားထိုင်တာဘုမ5မိနစ်လောက်ပဲထိုင်တယ်5မိနစ်ဆိုအချိန်မရှိဘူးပြောလို့မရဘူးအတန်းပြီးရင်တစ်ပြင်အောက်မှာထိုင်လို့ရတယ်စာကြည့်ခန်းနဲ့ဆိုင်တဲ့ထဲမှာထိုင်လို့ရတယ်ကိုအခန်းထဲမှာတော့မထိုင်လို့ရတယ်နေရာတိုင်းမထိုင်လို့ငားမနေပဲရူမီနေရှင်းကဒီဒေါသအကြောင်း negative အကြောင်းတွေးတဲ့ကစစ်ဆိုင်ကိုလည်းပြက်စီတယ် negative အကြောင်းတွေပဲတွေးတာပုံပုံပြောနေကြဥပမာနဲ့ဆိုရင်တော့ဝင်ပလွေအနက်နဲ့အဖြူဝင်ပလွေအနက်ကပဲအစာကျွေးနေတာ negative ကြောင့်ကျွေးတော့အဖြူအဲဒါမစင်စားဘူးဒါကြောင့်ဒီနေ့ဒီနေ့မှာအလုတ်ပြီးလို့အင်ဂျင်အောင်သွားပြီဆိုရင်ဒီနေ့ဝင်ပလွေအနက်နဲ့ဝင်ပလွေအဖြူဖဲကောင်းကအစာပိုကျွေးမိတော့ကိုဟာကိုပြန်ပြီးတော့ဆန်းစရာnegative အတွေးတွေပဲတိတ်များသွားတယ်ဆိုရင်ကိုယ့်အကိုပြန်ပြီးတော့တနာလိုက်ပါအဲ့ဒါ neutralize လုပ်လိုက်တာပဲအဲ့ဒီဝင်ပလူအနက်ရဲ့ဆိုဂျိုကို neutralize လုပ်လိုက်တာအခုပြောနေတာသဘောတရားတွေနော်နည်းနည်းလက်တွေ့လို့ရှိရင်5မိနစ်တရား5မိနစ်တရားထိုင်တဲ့အခါမှာဘလို့ထိုင်မှာတော့ဆိုဝင်နေထွက်လေကိုကြည့်မယ်ဝင်နေထွက်လေရှူချတဲ့အခါမှာဝင်လေကို1နဲ့3ကြည့်ထွက်ပါထွက်လေကိုလည်းပဲ1နဲ့3ကြည့်ထွက်လိုက်ပါဝင်လေရှူချတဲ့အခါမှာညင်ညင်သာသာလေးရှူချပါညင်သာလေးရှူချနောက်ဝင်နေထွက်လေရှူချတဲ့အခါမှာဝင်နေထွက်လေကိုကြည့်တဲ့အခါမှာကိုယ်ကပါလုပ်နေတာတော့ပါ exercise လုပ်နေတာ function တစ်ခုကို coordinate လုပ်ပေးနေတယ် function တစ်ခုဝင်လေထွက်လေကခန္ဓာကိုယ်ကို oxygen ပေးနေတယ်ဒါက physiological function
သူ့ကိုအာယုံစိုက်ထားတာတတိပေးထားတာ attention ပေးတယ်ခေါ်တယ်ဒီ attention ပေးတဲ့ဟာကြတော့ psychological function physiological function နဲ့ psychological function တင်းကိုကိုတွဲထားဝင်လေထွက်လေတစ်ချက်ရှူရင်အဲ့ဒီကိစ္စတစ်ခုစလုံးဖြစ်သွားတယ်အင်အားတွေအများကြီးမတုံးညာတချို့ဆိုရင် attention ပေးဖို့အတွက်အရန်ကိုအားဆိုင်ဘာဖြစ်တော့ရောခန္ဓာကိုယ်ကလည်းပဲ resting state ဆိုရအနာယူနိုင်တဲ့အနေအထားမှမရှိဘူးခန္ဓာကိုယ်ကသူကဒေါသရဲ့ impact နဲ့ဒေါသရဲ့ chemical တွေပေါ့အဲ့ဒီ chemical တွေကခန္ဓာကိုယ်ထဲမှာရှိနေတဲ့အခါကျတော့အင်အားတွေအများကြီးသုံးတယ်ဘုံနောက်ကလည်းအင်အားတွေအများကြီးသုံးဘုံနောက်ကဘုံဘုံတို့ခန္ဓာကိုယ်ရဲ့အလေးချိန်နေရာခိုင်တော့မရှိပါဘူးဒါပေမဲ့အင်အား25ခန္ဓာသုံးတော့ဒီဘုံနောက်ကမနာအနာမယူတတ်ဘူးဆိုရင်ရှိသည်မအင်အားခဏလေးနဲ့ကိုကြည့်ရင်အခဏရယ်ဒါကြောင့်မလို့ဩနောက်ကိုရောစိတ်ကိုရော rest အနာယူ5မိနစ်ထွင်းမှာအနာယူနိုင်ဝင်နေထွက်ရချက်စနနာရှူလိုက်တင်းနဲ့သုံးကြည့်လိုက်ထွက်လေချမ်းနာရှူလိုက်တင်းနဲ့သုံးကြည့်လိုက်ပြီးပြီဆိုရင်စိတ်ကဒီတိုင်းမနေဘူး5မိနစ်တော့မှတော့မနေဘူးကိုတွေးကြည့်တွေးတတ်တယ်အဲ့လိုတွေးတဲ့စိတ်ကိုလိုက်ပြီးတော့တိလိုက်ပါတဲ့မကောင်းဘူးဆိုပြီးတော့သွားငွေခံတယ် judge မလုပ်နဲ့မကောင်းဘူးဆိုပြီးတော့မပြောနဲ့တွေးနေတယ် auto စိတ်ဖြစ်နေတယ် auto စိတ်ဖြစ်နေ auto စိတ်ဖြစ်နေအဲ့လို3ချိန်နောက်4ချိန်နောက်သူ့ကို register လုပ်လိုက်တာလက်ခံလိုက်တာပထမဆုံး register လုပ်လိုက်register လို့ဆိုတာလက်ခံနော် recognize လို့ register လို့လိုက်ပြီးရင်အဲ့ဒီတွေးနေတဲ့စိတ်ကို release လုပ်လိုက်လွတ်လိုက်ပြီးရင် return ဆိုတာခွဲလေဝင်နေစီပြန်လာပြန်သွားလိုက်အာသုံးလုံး 3R register release and return register ကလက်ခံလိုက်တာအတိမတ်ပြုလိုက်တာ release ကအဲ့ဒီတွေးတဲ့စိတ်ကိုအလိုလျောက်တွေးတဲ့စိတ်ကိုလွတ်လိုက်တာလွတ်တတ်အောင်စိတ်ကို training လုပ်ပြရမလုပ်ပြရင်စိတ်ကအဲ့နားမှာပဲနေနေရောကလေးလို့ပြန် return ဆိုပဲပြန်သွားမှာဝင်လေထွက်လေဆိုတော့အိမ်စီပြန်သွားမှာစိတ်ကဒေါသဖြစ်တယ်ဆိုရင်ဒါဒေါသပဲဒီဟာဒေါသအဲ့ဒေါသထဲမှာငါမထက်နဲ့နော်ဒါဒေါသပဲဒီဟာဒါဒေါသလို့ခေါ်တယ်ဒါဒေါသလို့ခေါ်တယ်အဲ့လို3ချိန်4ချိန်သူ့ကို register လုပ်လိုက်လက်ခံလိုက်နော် accept လုပ်လိုက်လက်ခံပြီးရင်သူ့ကိုလွတ်ပြီးတော့ဝင်နေထွက်နေစီပြန်သွားပါမဟုတ်နဲ့စိတ်ကိုတခြားအံ့ဖြစ်စီကြောင်းလိုက်ပါ5မိနစ်တရားခံခန္ဓာကို relax လုပ်ထားပါ short ထားခက်တင်တင်မထားနိုင်တတတတထိုင်ပါတ
လေးထွက်လေးချက်ချင်းနဲ့ရှူရှိုက်ပါအောက်ဆီဂျင်လိုအပ်တဲ့ခန္ဓာကိုယ်ကနာရနေဝင်လေးထွက်လေးရှူရှိုက်ပါတရားရခြင်းမဟုတ်ဘူးဘာမှလိုချင်လည်းမဟုတ်ဘူးဒီခန္ဓာကိုယ်ကနာလို့အောက်ဆီဂျင်လေးပေးခေါ်ဖို့ပေးဝင်နေခွင့်လေးမှာစိတ်ကိုထားလို့ attention training ကို attention training လုပ်နိုင်ရစေဒေါသကိုဥတည်စေတဲ့ emotion တွေကိုဒီလိုပြုဒေါသကိုဥတည်စေတဲ့ emotion တွေကဘာလဲ expectation ရှိတယ်အဲ့ဒါမျောလင့်ဆရာတွေကကျောင်းသားတွေပုံမှာမျောလင့်ကျောင်းသားတွေလည်းပဲဆရာတွေပုံမှာမျောလင့်မိဘတွေလည်းပဲကြောင်းဆရာတွေပုံမှာရောသာသမီတို့တွေပုံမှာရောညှော်နေကြည်သူကြည်သားတွေကအဆွေအပေါ်မှာညှော်နေအဆွေအလည်းပဲတိုင်းပြည်သားတွေအလုတ်စူးစားပြီးတော့အခွန်တွေပေးလိုက်မယ်ညှော်နေညှော်နေချက်တွေအဲ့ညှော်နေချက်ကိုကိုသတိထားမှုတွေ awareness of expectation ဒါပဲရည်ကြည်ဒေါသအကျဉ်းနေစားexpectation ဒီမျောလင့်ချက်ရှိတိုင်းရှိတိုင်းမျောလင့်ချက်ရှိတဲ့နေရာတိုင်းမှာအလိုမပြည့်ရင် disappointment စိတ်ပြတ်တယ်ဆိုတော့ရှိရပါတယ် expectation leads to disappointment အလိုစိတ်ပြတ်တယ်ရှိအလိုစိတ်ပြတ်ပြီဆိုရင်စိတ်အချင်းချင်းပြတ်တယ်ဆိုရင်အဲ့ဒါကို frustration လို့ခေါ်တယ်။ဒါတော့ဒါအနုစားလေးပဲ frustrated ဖြစ်စိတ်ညစ် frustrated ဖြစ်အဲ့လို frustration ဖြစ်ရင်ဘယ်နောက်ပဲနေရာမှာသွားလို့လို့ခေါက်ကပြောခဲ့ပြီ။မိနစ်ပြချင်တယ်ဘယ်နောက်ကမိစိတ်မဟုတ်ဘူး။တတိညင်းညင်းဒီ area နေပြီးတော့မတည်ငြိမ်တဲ့ area ကိုသွားကြည့်။ Andre ဆိုပြီးတော့သူက alert လုပ်ချင်တာပေါ့။လာပြီးတော့ဒရီပေးကြည့်။တကယ် Andre ဟုတ်လားမဟုတ်ဘူးလား။အဲ့ဒီအချိန်မှာအဲ့ frustration ကိုကိုမသိဘူးဆိုရင် Andre ဟုတ်မဟုတ်အဲ့ဒီစဉ်းစားဆင်ခြင်ဉာဏ်တွေးတောဉာဏ် reasoning ability ပျက်စီးတတ်ပါလေထိခိုက်တတ်ပါလေ။ဒါကြောင့်အနောက်ထပ် ACC area အာထိခိုက်တဲ့ပုံကိုယ်တွေဆိုရင်လည်းဆုံးဖြတ်ချက်ခဏခဏမှားပါတယ်။ကားမောင်းနေပဲဆုံးဖြတ်ချက်မှားတတ်တယ်။ဘယ်လိုကြွေရမလဲဘယ်လိုအာဖယ်လိမ့်ယူရမလဲမော်တော်ဆိုင်ကလေးဒီတိုင်းပဲ။အဲ့ဒါမှအန္တရာယ်ပိုများပါတယ်။ဒါကြောင့်ဟိုဒီငိမ့်နဲ့ ACC နော်အနောက်ပိုင်းအော်အော်အစီအစတဲ့အနောက်ရဲ့အပိုင်းနောက်ပြီးတော့ဟိုဆုံးဖြတ်ချက်မှန်ကန်နေဆိုတဲ့ဒီအပိုင်းကိုများများအားပေးဖို့လိုတယ်သူ့ကို exercise လုပ်ပေးဖို့လိုတယ်ဒါအခု9မိနစ်တရားထိုင်နေတယ်ဘုံဘုံတော့ခန္ဓာကိုယ်မှာရှိတဲ့ sensation တွေအိုင်နေသလားညောင်းနေသလားသိရ awareness ပဲဒီရရလာတဲ့အခါမှာနောက်တစ်ဆင့်ကကိုယ့်ရဲ့ reaction patternreaction pattern ကဘယ်လိုရှိတော့
တုံ့ပြန်နေကြ pattern ကဘယ်လိုရှိပုံတည်းဘယ်လိုရှိထွက်ပြေးတတ်တဲ့အချင်းရှိတာစိတ်ပို့ပြီးတော့စဉ်းကျင်တဲ့အချင်းရှိတာ fight and flight mode ထဲမှာလိုလိုဝင်သွားတာအဲ့ဒါမျိုးကိုကသိတယ်အသိပြီဆိုရင်အဲ့ဒီ reaction တွေကိုလည်းထပ်ပြီးတော့လက်ခံလိုက်ပါ register release and retain တော့သူကိုလက်ခံသူနဲ့ရမ်းမဖြစ်နေနည်းနည်းလေး frustrated ဖြစ်လာပြီဆိုရင်စိတ်ညစ်လာရင်ဘုံဘုံတော့ပါလုတ်ကြသူများကိုအပြစ်တင်တဲ့အတွေ့တွေချက်ချင်းပဲငါစိတ်ညစ်အောင်ဘသူလုတ်တယ်ဆိုပြီးတော့အဲ့လိုလက်ညိုငေါငေါဖိုးတဲ့အကျင့်ဘုံဘုံအဲ့လိုပြောလဲပြောပြီးရောစိတ်ထဲမှာပေါ့ตายาลูกก็ป่อตัวมันงั้นลูกป่อบาตัวเราไม่ถูกตายาไอ้ที่โลผิดนี่นับแต่คาสิ้นเนี่ยโผล่ไม่แค่ตรงสิ้นเนี่ยทางก็ไม่ตีกูสิ้นเนี่ยทางแล้วแกโกโก้อึดเต็นได้ตัวเนี้ยก็อึดเต็นได้อังกฤษโพสเนไลซ์ลงได้พอดาอัตตาเนี่ยใช่เลยลูกขอไอ้หล่นได้ส่วนจิตโตตาปูไปแล้วจริงตุ묘สีนี่กูอะเยลองไปนี่ครับอะคือโดตะกูโดโดตะกูเตียโดตะกูอายุลงไปแล้วเตียทานเนี่ยหานี่ลงกูเสซูแค่ได้หานี่เสญ่แค่ได้หานี่มวนแค่ได้หานี่เสซูดาစင်ညတာဝမ်းနေတာအဲ့ဒါတွေကိုပြန်တွေးပါစိတ်ဆိုးတဲ့အနေထားဘယ်လိုနေရာမျိုးမှာစာသင်ခန်းထဲမှာလားအိမ်နဲ့အိမ်နဲ့ထဲမှာလားလမ်းပေါ်မှာလား Facebook ကြည့်နေနေလားအဲ့ဒီလိုကိုတော့တာဖြစ်တဲ့အချိန်လေးကိုပြန်ကြည့်ဘသူရဲ့ comment ကိုကြည့်ပြီးတော့ခါစေတယ်မှာထောင်းနေဖြစ်တယ်ထောင်းနေဖြစ်တော့ဘာလုပ်တော့ခန်းတော်က heart rate တွေပိုများလာတယ်အဲဆိုတွေးဒီနှလုံးနေပို့လို့လှုပ်ရလှုပ်လာဘာလှုပ်တော့ဘယ်လို reaction လှုပ်တော့ comment အရှိတန်ရေးတယ်တချို့ဆိုရင်တမျက်နာနှမျက်နာပါစီအချင်းချင်းဖြန်ကြီးလူတယောက်ကစံမွေးပဲအောင်တယ်လူတယောက်ကစူးစားတယ်လူတယောက်ကဟိုဘသူကိုသွားပြီးကူညီလိုက်တယ်ဘသူကတော့ဖြင့်ကျူရှင်အောင်မတက်ပဲနဲ့ဆယ်ရန်ကွန်ပျူတာအများကြီးနဲ့အောင်သွားတယ်အဲ့ဒါမျိုးဆိုရင်ဖုန်းတွေခေါင်းထဲမှာအကြိုက် register မလုပ်ဘူးနာမည်တော့မမှတ်မိစိုးတဲ့လူကြမှာခေါင်းထဲကမှတ်မိ negativity bias တကော negativity bias negative ဖြစ်တဲ့အရာကိုမှကိုကပို့ပြီးတော့ကြိုက်တာပို့မှတ်မိပို့မှတ်မိဒါကြောင့်အဲ့ဒီအနေထားတွေပြန်စဉ်းစားကြည့်ပြန်စဉ်းစားကြည့်ရင်ဘာလို့ရမှာတော့ကိုယ့်ကိုယ်ကိုတနာလိုက်တာကရုဏာကွာလိုက်ဒေါသကိုဘာနဲ့စားထိုးမလဲကရုဏာနဲ့စားထိုးဒေါသကကြမ်းတမ်းနေတာအဘိဓမ္မာထက်ထားတယ်မှာအထံပါဠိနည်းဆိုအဘိဓမ္မာထက်ထားတယ်ဓမ္မစရိယတန်းဖြစ်ဒီစားဖတ်ရသောတာရဲ့လက္ခဏာကဘယ်လိုရှိတော့တုတ်တိသူဖြက်စီးတတ်တယ်ဆောပိုင်းပြောခဲ့ပြီ distracted ဖြစ်တယ်စံတိတ်ကလက္ခဏာကြမ်းတမ်းတယ်သောတာဖြစ်ပြီဆိုရင်ကြမ်းတယ်ဝိသဗ္ဗနာဟာတော့အစိတ်လိုပဲသူပြန့်သွားတယ်ခန္ဓာဥဒ္ဓမထားတဲ့ဟုတ်ဘုရားမဆုံးတော့အတွေးထဲမှာအတွေးထဲမှာ emotion ထဲမှာအဲ့ဒီနေပြီးတော့ on out နေပြီးတော့တကူလုံးမှာရှိတဲ့ nerve system တွေပြန့်သွားတာတူပါဒီဒေါသရဲ့အရှိန်ပြန့်သွားပြီဆိုရင်ဒေါသဖြစ်တဲ့လူနားမှာထိုင်နေလူရလိုက်ပြီကြောက်စိတ်တွေဝင်မဟုတ်ရင်မခံကျင်တဲ့စိတ်တွေဝင်နေ negative အတွေးတွေအဲ့လိုဖြစ်ခြင်းဖြစ်ပါ
နေတယဒါနရကောကိုခန္ဓာကိုကိုစိတ်ရဲ့မိခိုရာဖြစ်တဲ့အရာတွေကို तू ကလောင်ကျွမ်းစီတယ်လောင်ကျွမ်းစီ reasoning ability ဒီအတွေးတောစင်ချင်ညာဆိုတဲ့ဒီ perfect shape perfect ဘာရအုံနောက်ကို तू ကအလုံးမလုံးအောင်ဖြည့်ဆည်းလိုက်တယ်အဲ့ဒီအချိန်မှာအလုံးမလုံးတော့ကိုယ့်ရဲ့နှလုံးတွေကိုယ့်ရဲ့ heart rate တွေအဲ့ဒါတွေအကုန်လုံးဖြည့်ဆည်းတယ်အာကာသဝတ္ထုပဒတ်ထအဲ့ဒီကြောင့်ခန္ဓာတွေပြီးတော့စိတ်ထဲမှာတေးတာဘယ်သူကတော့ဖြစ်ငါ့ကိုအဲ့ဒီလိုဝေဖန်မှုတယ်မတရားပြောမှုတယ်အဲ့လိုဆိုအဲ့လိုပုံကိုယ်တွေကြတော့ကိုယ်ကအယံမှတ်မိကိုယ်ချင်းမှန်ဘူးတဲ့ပုံပေါ်ကြတော့နာမည်တော့မမှတ်တော့အဲ့ဒါမျိုးတွေဖြစ်တယ်။ဒါကြောင့်ဒေါသကိုကရုဏာနဲ့အစားထိုးတဲ့အကျင့်တွေလုပ်တာနော်။တဏှာတဲ့စိတ်၊ကျင်နာတဲ့စိတ်ကိုယ့်ကိုပြန်ပြီးတော့တဏှာ။ဒေါသဖြစ်တဲ့စိတ်ကိုယ့်ကိုပြန်တဏှာ။တဏှာတာကိုတချို့လူတွေကအားနဲ့ချက်တစ်ခုအနေနဲ့မြင်တယ်အကြောင်းတရားတွေနဲ့ပြည်နေတဲ့လောကီထဲမှာဒေါသနဲ့တုံ့ပြန်နေတဲ့ပုဂ္ဂိုလ်ကြီးမှာအာကောင်းတဲ့ပုဂ္ဂိုလ်လို့အဲ့လိုအမြင်နဲ့မှားပါတယ်အဲ့လိုအမြင်မှားကြဒေါသဖြစ်ရင်ဈာမိုက်ဘယ်လိုထိခိုက်ဆိုတော့ဘုံမအများကြီးပြောဖို့မလိုပြောလည်းမပြောတတ်ဘူးအင်တာနက်ထဲမှာရှာကြည့်ရှာကြည့်အဲ့တော့တဏှာရဲ့ဆိုတဲ့ဟာကကရုဏာစိတ်ဖြစ်တယ်ဆိုတာဒေါသဖြစ်တဲ့ပုဂ္ဂိုလ်ရဲ့ရှေ့မှာကိုယ်ကတည်တည်ငြိမ်ငြိမ်နဲ့နေနိုင်တယ်ပြန်တုံ့ပြန်နိုင်တယ်ဆိုရင်ဒါ weakness မဟုတ်ဘူးအားနည်းချက်မဟုတ်ဘူးဒါ strength အားကချက်ဒေါသနဲ့ပြောဆိုရတဲ့လူကိုကိုယ်ကဒေါသမပါဘဲနဲ့ပြန်ပြီးတော့ဆွေးနွေးနိုင်တယ်ဖြစ်နိုင်ရင်သူ့ရဲ့ဒေါသကို calm down ပြောင်းလုပ်နိုင်လို့ဆိုဒီထက်အားကောင်းတာတော့မရှိဘူးသူဒေါသဖြစ်တာကိုကြောက်စေဖြစ်ရင်အဲ့ဒီကြောက်စေလည်းဒေါသပဲသူဒေါသဖြစ်တာကိုကြည့်ပြီးတော့ကိုယ်ခန္ဓာစိတ်ညစ်အဲ့ဒီစိတ်ညစ်တာလည်းပဲဒေါသပဲအဲ့ဒီလိုကြောက်စေမဖြစ်အောင်စိတ်ညစ်တာမဖြစ်အောင်ဘာလုပ်ရမှာလဲဒေါသကိုကရုဏာနဲ့ကင်တွယ်ရမယ်အင်္ဂါမန်နေဂျာခန္ဓာစိတ်ညစ်ရင်ဘာလုပ်လဲလျှော့ဆရာမလည်းပဲစာမသိခင်တော့ကျောင်းသားလည်းပဲစာမလိုက်ခင်တော့အထူးဖြစ်တယ်တယောက်ကိုတယောက် give up လုပ်တယ်လျှော့တယ်ဆိုရင်သူ့ရဲ့ဒုက္ခကိုစိတ်ဝင်စားတော့သူအောင်မြင်မှုလည်းစိတ်ဝင်စား။သူအောင်မြင်မှုစိတ်ဝင်စားလို့ဆိုတာကဒီတိုင်းစိတ်ဝင်စားနေတာမဟုတ်စိတ်ဝင်စားပဲနဲ့နေုံလေးတင်မဟုတ်။သူအောင်မြင်မှုကိုစိတ်ဝင်စားရင်သူအောင်မြင်မှုရှိတိုင်းရှိတိုင်းရတိုင်းရတယ်။ကိုယ်စိတ်ထဲမှာနေမထိထိုင်မှသာဖြစ်တယ်တဲ့။ uncomfortable ဖြစ်တယ်။အားငယ်တဲ့ jealousy ဖြစ်တယ်။ insecure feeling ဖြစ်တယ်။ဒါကြောင့်သူ့ရဲ့ဒုက္ခကိုစိတ်ဝင်စားပဲနဲ့နေရင်စူးကျူးတယ်အများကြီးရှိလူတွေရဲ့ဒုက္ခကိုစိတ်ဝင်စားတာစိတ်ဝင်စားပြီးဖြည့်ရှင်းပေးခြင်းဒါကရုဏာလို့ခေါ်တယ်ကရုဏာသူများရဲ့ဒုက္ခအကြောင်းမြန်မြန်စဉ်းစားလေကိုယ့်ရဲ့ဒုက္ခကနည်းလေပဲတဲ့ဗုဒ္ဓရဲ့အဆုံးပါကိုယ့်ရဲ့ဒုက္ခနည်းလေသူများဒုက္ခကိုစိတ်ဝင်စားဘူးဆိုရင်ကိုယ့်ရဲ့ဒုက္ခကိုပြန်ပြီးတော့ဖြေရှင်းနိုင်စွမ်းကလည်းကြောက်ပါသူတို့ရဲ့ဘဝနဲ့ကိုယ့်ရဲ့ဘဝ existential reality ချင်းဆက်ဆံဆက်ဆံဒါကြောင့်မလို့ဒေါသကိုကရုဏာနဲ့အစားထိုးမယ်ကိုယ့်ရဲ့ကိုယ်စိတ်ညစ်ခဲ့တဲ့အားတွေဒ
တစ်ခုပြီးတစ်ခုပြန်တွေးပါအနေထားလည်းပြန်တွေးပြီးရင်ချက်ချင်းစိတ်ကိုကရုဏာပဲပို့လိုက်ပါကိုယ်ကိုသနာလိုက်ပါနောက်တစ်ခုထပ်တွေးကရုဏာပွားပါနောက်တစ်ခုထပ်တွေးကိုယ်ကိုသနာကျင့်တာလည်းစိတ်လေးမွေးပါအဲ့လို၅ခု၆ခုတွေးပါဒီနှစ်စဉ္ညတာပဲဖြစ်ဖြစ်အရင်နှစ်ကစဉ္ညတာပဲဖြစ်အခုကြောင်းအလားတက္ကသိုလ်အလားလမ်းမှာစဉ္ညတာပဲဖြစ်ဖြစ်ဒါမှမဟုတ် stress ဖြစ်တာစိတ်ဖိစီးမှုဖြစ်တာအဲ့စိတ်ဖိစီးမှုမျိုးလည်းပြန်တွေးပြီးတော့ကိုယ်ကိုသနာပါတနာတယ်ဆိုရင်ဩနောက်ကဒီဘက်ဘက်ရှေ့ချမ်းဘက်ဘက်ကအလုပ်လုပ်အဲ့ဒါလေးမှတ်ထားနော်ကိုယ်မှာ anxiety တွေစိုးရိမ်စိတ်တွေအဲ့ဒါလေးပြန်တွေးတွေးပြီးတော့ကရုဏာစိတ်ကိုပို့လိုက်နံပါတ်1နံပါတ်2ကျတော့မိမိနဲ့အချစ်ဆုံးအခင်ဆုံးပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဒုက္ခသူစိတ်ညစ်တာအဲ့ဒါတွေးပြီးတော့သူ့ကိုတနာလေးစိတ်လေးမွေးပါနှစ်ခုသုံးခုနော်ကိုတိတယ်အဲ့ဒါပြန်တွေးပြီးတော့ကရုဏာပွားပါမိမိကိုယ်ကိုနံပါတ်1ကကိုနဲ့အရင်ကြီးဆုံးခြေဆုံးပုဂ္ဂိုလ်အဲ့လိုနှစ်ခေါက်သုံးခေါက်ကိုယ်ကိုကရုဏာပွားလိုက်သူ့ကိုကရုဏာပွားလိုက်ကိုယ်ကိုကရုဏာပွားသူ့ကိုကရုဏာပွားအဲ့ဒါပြီးရင်နံပါတ်3တခြားမိသားစုဖွဲ့ဝင်နေနောက်တခြားတငယ်ချင်းတွေနံပါတ်3တယောက်နှစ်ယောက်သုံးနှစ်ယောက်ရွေးပြီးတော့ကရုဏာပွားပါကရုဏာပွားဒါနံပါတ်3နံပါတ်4ကျတော့အခက်ဆုံးနံပါတ်4ကိုယ်ကိုဝေဖန်တဲ့လူကိုယ်မကောင်းမြင်တဲ့လူကိုယ်အတင်းပြောတဲ့လူကိုယ်မကြိုက်တဲ့လူကိုယ့်ရဲ့ဒုတယောကိုမလိုလားတဲ့လူအနောက်ဆက်တဲ့အဲ့ဒီလူအဲ့လိုလူမျိုးတယောက်တော့သူ့ရဲ့ဒုက္ခကိုစဉ်းစားပြီးတော့သူ့ကိုတနာတဲ့စိတ်လေးပွားပေးပါရှင်ဖျားဘာလို့လွတ်မှာလို့သူကမှကိုယ့်အကျိုးမလိုလားလို့လို့မေးနေစမ်းရှိသူ့ကိုတနာတာကိုယ့်ကိုကာကွယ်ဖို့ပါသူ့ကိုမတနာနိုင်ဘူးဆိုရင်သူကကိုယ့်ကိုမလိုလားတဲ့အမူအရာပြတိုင်းပြတိုင်းကိုယ့်မှာအယံကိုစိတ်ကြည့်ခိုင်းမတူကိုတနာတဲ့စိတ်မွေးနိုင်ပြီဆိုတာနဲ့သူဘယ်လိုပဲလုပ်တော့သူ့ကိုတနာတဲ့စိတ်ပဲရှိတော့အော်ကြည်စမ်းမအောင်ငါတလောက်ကြိုးစားနေတာကမှငါ့ကိုအကောင်းမမြင်နိုင်ဘူးငါ့ကိုကြည့်ပြီးတော့သူမှစိတ်ဆင်းရဲနေတယ်သူ့ကိုပဲပြန်ပြီးတော့တနာပါလေအဲ့လိုတနာတဲ့အကြောင်းလို့အဲ့ဒီအချိန်မှာကိုစိတ်မဆင်းရဲဘူးစိတ်မဆင်းရဲသူရဲ့ဒုက္ခကိုစိတ်ဝင်စားစိတ်ဝင်စားသူဒုက္ခကိုမှန်မှန်ကန်ကန်စိတ်ဝင်စားတဲ့အတွက်ကြောင့်မလို့ဖြစ်ပေါ်လာတဲ့ကောင်းကျိုးတွေပါလေအုပ်စုနံပါတ်1ကမိမိကိုယ်ကိုနံပါတ်2ကအချစ်ဆုံးပုဂ္ဂိုလ်နံပါတ်3ကတခြားမိသားစုဖွဲ့ဝင်တွေနဲ့တငယ်ချင်းတွေနံပါတ်4ကမချစ်မနစ်သက်တဲ့ပုဂ္ဂိုလ်စကားများဘူးတဲ့ပုဂ္ဂိုလ်လာချေရမယ်ပမနရှင်းမနေလားပြန်ရှင်းမနေလားဝင်လေထွက်လေနဲ့စားကြည့်ပါဝင်လေထွက်လေစားကြည့်ပါခန္ဓာကိုယ်ကညောင်းနေဆိုရင်ညောင်းတဲ့ခန္ဓာကိုသနာလိုက်ပါခန္ဓာကိုယ်ကအိုက်တယ်ဆိုရင်အိုက်နေတဲ့ခန္ဓာကိုယ်ကိုသနာပေးပါသူ limit လေရှိနေလို့သူ limit ကိုကျော်သွားလို့ဒီခန္ဓာကိုဒုက္ခရောက်နေတာတဏှာပြလိုက်မတဏှာဘူးဆိုရင်စိတ်ညစ်တာဖြစ်သွားလိမ့်မယ်ဝင်လေထွက်လေစဉ္ဇနနာရှိဆိုင်ပါ slow and deep breathing slow and deep breathing
ြန်လွင်သွားရင်ဝင်လေထွက်လေကျေနပ်ရှိရှာပြီးတော့ကရုဏာစိတ်ပြန်သွားပ
ှင်းပြနေပြပါဘူးနောက်ထပ်ဗီဒီယိုကလစ်နောက်တစ်ခုထပ်ကြည့်ဦးကြည့်ကြည့်နေနေနေလို့ရတယ်ခေတ်အားတော့ anger management တိုက်ရိုက်ကြပါနောက်ပြီးတော့ဒီဒေါသဖြစ်စေတဲ့အရာတွေအကြောင်းကို
diary ရေးပါ anger diary ဒါတနည်း express လို့အဲ့လိုရေးတဲ့အခါမှာအရင်တစ်ပတ်တော့မှစိတ်တိုင်းမကြလို့ဒေါသဖြစ်သွားတယ်အခုဒီတစ်ပတ်နေကြံပြီးတော့ထည့်ကြည့်တဲ့အခါကျတော့အဲ့ဒါအရေးမပါဘူးဒါကို time distancing technique time distancing technique အချင်းကိုဆွဲဆန့်ခြင်းအခုနေတော့ဒီအရာကြီးကအရန်ကိုကြီးနေတဲ့ပုံစံမျိုးလို့ဟာတယ်ပောက်ခွဲတော့မနေ့ချန်လို့ဆိုရင်ဒီအရက်ပတ်သက်ပြီးတော့ငါစိတ်ဆုံးမလားနောက်ပါလို့ဆိုရင်စိတ်ဆုံးမလားနောက်ဒီနေ့လောက်ဆိုရင်မမေ့တာမှမမေ့ချင်တော့အဲ့ဒါကြောင့်အချင်းဆွဲဆန့်ခြင်းဟုတ်လားအရေးကြီးတဲ့ဟာနဲ့အရေးပေါ်အရေးကြီးတဲ့ကိစ္စနဲ့အရေးပေါ်ကိစ္စနှစ်ခုမတူတဲ့ဟာပေါ့ important and urgent အင်္ဂါကဒေါသက urgent ဖြစ်တဲ့ဟာကိုလွာသွားပြီးတော့ react လုပ်တာအရေးပေါ်လို့သူထင်တယ်ဒါနဲ့အဲ့ဒီအရေးပေါ်တဲ့ဟာ urgent ဖြစ်တာက important ဖြစ်ချင်မှဖြစ် urgent ဖြစ်တဲ့ important မဖြစ်ဘူးလူတယောက်ကို information တစ်ခုပေးခြင်းနဲ့ကိုတိထားတယ်အဲ့လူကအလုပ်တွေများလို့စိတ်ဝင်စားဆိုဒီမှာကိုစောင့်နေတယ်စောင့်နေစောင့်နေကိုကကိုနေတော့အရင် urgent ဖြစ်တယ်မအဲ့ information သူမသိနေတယ်တချို့ကလည်း important မဖြစ်ဘူးအရေးမပေါ်တချို့ကလည်းဒါတော့ urgent နဲ့ဖြစ်တယ် important နဲ့ဖြစ်တယ်အဲ့တော့ time distancing technique anger management တစ်ခုအရေးပါပါတယ်နောက်တစ်ခုကတော့ context ကိုပြန်တွေးကြည့်တာငါဘယ်နေရာမျိုးမှာစိတ်ဆိုးတတ်တော့ကာကြက်တဲ့နေရာကကိုညှောလင့်ထားတဲ့အချိန်ချစ်မလာလို့လားဒီ frustration နေစတတ်တာလားကြောက်စိတ်နေစတတ်တာလားအဲ့ဒီလို context လေးတွေပြန်ပြီးတော့စဉ်းစားနိုင်ဖို့ကျွန်တော်တော့ YouTube ပေါ်မှာပြန်ပြီးတော့ကြည့်နိုင်ပါတယ်တခြားလူများရှိမိကွန်းနေရှိတယ်လားမသိဘူးမိကွန်းနေရှိမယ်ဆိုရင်အချိန်15မိနစ်လောက်ရပါတယ်မိုက်ခရိုဖုန်းလေးဒီကျွန်တော်မိုက်ခရိုဖုန်းရှိလားမသိဘူးဟုတ်ဟာဒီမှာဆင်ကြာတပည့်တော်ဘုရားဝါဒတော်များများတော့ဒီနေ့ကစစ်ဆန္ဒရတယ်တော့ပြောပါမယ်ဘုရားကလည်းဘုရားဝါဒကိုပဲကိုပဲဒါပေမဲ့ဒီဒီဝိပဿနာပေါ့နော်ဒီဒီရှင်းပေါ့တပည့်တော်အားနေတော့ဒီအစ်ကိုဘာသာလေးတတိယဘာသာလေးယူနေတော့တော့များဒီဝိပဿနာဆက်လာပြီးဘုရားတရားတရားဆက်နေတော့ဒီရပါတော့ဒီဟာကိုယုံကြည်နေတာလေ
那哭了，都哭了，这你啷子？他他妈说没空泡沫片呢，连泡沫他妈让吃片，没片呢我都说了。嗯，可里里帮侬煮面哩，第二日咋穿比罗？第二天真穿了，穿起了。แต่ฉันเนี่ยเลยตัวด่าเราพระมงคลน่ะอาเจี๊ยคู่แท้เราไม่ใช่อาเจี๊ยนาซาคู่แท้ทุกคนซึ่งก็เอาเราเราได้ขอเราพออาเจี๊ยที่ช่วยแท้ที่คู่แท้เราไปอาเจี๊ยเต็มเราไม่ยากพูดถึงพระมงคลท่านที่ช่วยแท้กับพระมงคลพระกันในซาบุจิเนี่ยสิที่วิปัสสนาโหเสวนสาอ่อนเล่าได้เนี่ยพระมโนวรูปีพระมโนรูปีสยามไอที่ยูทูบเข้ามาเลยจำนาเดียวเลย MISP any program ได้ไล่ชัด mindfulness ก็คือย้ายเท่าไรmindfulness the deep example no? mindfulness is MISP MISP is a mindfulness in school project อาจารย์เจ้าเดินมา the deep example อดงผิวหนังบลูโลดอาจารย์เข้ามาไปอาจารย์เข้ามานับไม่ได้ตรงนี้ไทยเนี่ยนี่ทั้งไทยเองแล้วมาคู่ชาวบ้านต้องอย่างคนเสียดินเนี่ยต้องคนเสียชีวิตก่อนต้องคนเสียชีวิตเท่านั้นมาในไทยเลยสุดยอดคนเดียวที่ยงได้มาเลยไทยเซลได้มาเลยไทยเซลเดียวมาเลยไทยไทยเนี่ยนี่หุ่นรวยกว่าเราเลยรวยกว่าเราเลยวันที่อาทิตย์นี้ครับมางาบ้านที่ลำพายุอ่ะไหมเซชิบ้านที่ลำพายุอ่ะไหมโยกิโรเลวุยอ่ะไหมย่าสาเลมาสายอาวุธกะเลียเซมุยสาโรเซมุยสาแต่ช่วงกะเลียเดียวผมว่าแฮมเบอร์เกอร์ช่วยกิโรที่อาทิตย์ท่านมาก็จะช่วยวิโรธยาท่านเอร์เนตสรุปแล้วก็ที่ลุลวยเอาเล่าเลยท่านเลยแต่ท่านที่มาเป็นท่านนะลูเรียนในพิโรเพียจังกว่านายผู้ด้วยส่วนเนาะลงละเสียเพียจังว่าดูเชียนียาผู้ตัวนี้ส่วนผู้ลุยมาผู้ลุยมาทีนี้ที่ลุเล่าท่านเลยข้อมูลใจมาเดี๋ยวจะมาท่านมาเล่าท่านใจปูไปรอดโลชินาโรสามสิงหาเนี่ยมาโลชินาสามสิงหาเนี่ยมาเสียไม่ได้สามสิงหาพ่อแม่ก็ต้มเนื้อไปบ้างที่ต้มเนื้อด้วยฮัลโหลอ๋อเดียร์ไทยเนี่ยส่วนใหญ่ไอ้ที่ฮัลโหลกูตุเรียนนั่งโลจิก็เรียกได้ attention span พอโลชิโรตัวรู้สัมผัสเนี่ยมาตัวรู้ยัง attention rate กับพอโลชิโรไอ้ที่ฮัลโหลตุเรียนนั่งโลจิถ้าก็วิปัสสนาเตียนแท้ๆหากาตรุอลุลุနေတယ်နေစဉ်ဘဝနဲ့ relevant ဖြစ်တယ်ဆိုတာကိုယ်ပြကိုယ်ပြအဲ့ဒါတွေ YouTube ထဲမှာအများကြီး YouTube ထဲမှာအများကြီးဒါသူများတွေကဝိပัสสนาသင်တဲ့နေရာမှာတချို့လူတွေ innovative ဖြစ်တယ်လို့ဘုံမပြောချင်တယ် innovative ဖြစ်အခု5မိနစ်တရားထိုင်ဆိုတော့ဆယ်စခန်းဝင်ဘူးတဲ့လူတော့ဘုံမို့ယူမှာပဲဒါနဲ့9မိနစ်ဒီနေ့တရားထိုင်ပြီးတော့ emotion ဘယ်လို calm ဖြစ်သွားဆိုရယ်ကိုသိတာအခုဒေါသကို10မိနစ်ပြန်ပြီးတော့ကြည့်ခိုင်းတယ်အဲ့ဒေါသကိုမကြောက်တော့ဘူးနောက်ပြီးတော့ဒီဒေါသဖြစ်တာငါတယောက်တည်းမဟုတ်တော့ဘူးငါ့ရဲ့အခြေဆုံးစီမံလည်းဖြစ်တယ်ငါမကြိုက်တဲ့လူစီမံလည်းဖြစ်တယ်တခြားလူတွေလည်းဖြစ်တယ်ဆိုတော့ we don't need to be defensive ကိုယ့်ကိုစဉ်းကျင်စဉ်းလက်တွေဒီလိုသိမလို့တော့ဒါ10မိနစ်အတွင်းမှာရအောင်သွားတယ်ဘုသူတန်ကြီးတရားမျိုးတွေလုတ်တယ်ဆိုရင်တော့ပုံထင်တယ်ဒီထက်ပို့ပြီးတော့လှုပ်ရှားလို့နေထင်တယ်အခုကငါတို့ကခွက်ပေါက်ရှာတယ်ခွက်ပေါက်ရှာရင်လည်းပိတ်နေတဲ့ပြာဘူးခွက်ပေါက်လို့ထင်တာပေါ့အဲ့ဒါပြာဘူးကိုတော့ဖွင့်ကြည့်အဲ့လိုထင်တာပေါ့ဒါကတော့ဟိုဖုံးမလို့ဘက်ကနေခုအောင်ကိုပြန်ပြီးတော့ဆန်းစစ်တယ်
ကျန်တာတွေကတော့မိဘကဟိုဘယ်လိုကလေးတွေကို introduce လုပ်ထားတယ်အတိုင်းဝိုင်းကဘယ်လို introduce လုပ်ထားတယ်ဒါမျိုးတွေလည်းမမှုတည်တယ်ဓမ္မဒူရာဆရာတော်ထတော်ရှင်စေကင်းသားရဲ့တရားပွဲဆိုရင်ကလေးတွေကအလူရက်သွားတာ online နေပြီးတော့ရှောက်ရတယ်ဆိုရင်အလူရက်ပဲလေလူတွေကလေးတွေကသွားခြင်းဘာလို့သွားခြင်းလဲကလေးတွေပြုတ်အောင်ထားတာဒါတွေကစပေါ့နော်ဒါတွေကစနောက်ပြီးတော့ကုန်းမုန်းတို့ရဲ့ပညာရေးထဲမှာမပါသေးဘူးအခုဝင်ကြည့်ရဖုဖုံးကိုတရားနဲ့ပတ်သက်ပြီးတော့ရေးခိုင်းပါတယ်အဲ့တော့တရားမပါသေးဘူးသူများနိုင်ငံတွေကပါနေတယ်ကိုကမပါသေးဘူးမလုပ်သေးဘူးဆိုရင်နောက်ပိုင်းကျတော့ပြန်ပြီးတော့ import လုပ်ရတယ်အခု2014ခုနှစ်မှာခေါင်းဆောင်ကဗီဒီယိုကလစ်ထဲမှာ research ပေါင်း535ခုရှိတယ်သူတွေနဲ့အဲ့ဒီသူတွေနဲ့တွေဖုံးလို့မြန်မာပြည်တိုက်ရိုက်သူတွေဗုဒ္ဓတိုက်ရိုက်သူတွေရောအစွာတိုက်ရိုက်သူတွေရောတခုမှမပါပါဘူးတခုမှမပါဒါလေးပြောချင်တယ်နံပါတ်1ကဒီ relax လောက်ထအောင်ပေါ့နော် relax လောက်ထအောင် relaxation ဆိုအနောက်တိုင်းမှာတော့သူတို့ရဲ့ကျောင်းသား society ထဲမှာယောဂတွေရှိတယ် meditation တွေရှိတယ်Top University, Oxford ရှိတယ် Cambridge ရှိတယ် London ရှိတယ်အဲ့လိုပေါ့ဘုံမတို့ဆိုရင်လည်းဟိုတရားထိုင်တာကထေရဝါဒနည်းနဲ့ထိုင်မလားတိဘက်နည်းနဲ့ထိုင်မလား Zen နည်းနဲ့ထိုင်မလားရွေးချယ်စရာတွေရှိဟိုတိုက်တော့မှထိုင်မလားဘုံမတို့ကြားမလားထိုင်မလားအဲ့လိုရွေးချယ်ရတယ်ရှိတယ်နောက်တစ်ခုက online မှာလေ app လေးတွေရှိတယ် meditation app လေးတွေရှိတယ်အဲ့ဒီကနေပြီးတော့တရားထိုင်တာလည်းရတယ်အဲ့လိုထိုင်နေတဲ့ခါကျတော့ကျောင်းသားတွေကစိတ်တည်ငြိမ်နေခြင်းစာချက်တာခဏလေးနဲ့မှတ်မိတဲ့အခါကျအချိန်လေးအများကြီးထွက်လာ stress လည်းနည်းတယ်ပေါ့နောက်စာကြည့်တဲ့နေရာမှာလည်းပဲ satisfaction ရှိတယ်ဟိုကျေနပ်မှုရှိတယ်တကယ်လို့စာကိုစိတ်မဝင်စားပဲနဲ့စာလည်းမချက်ချင်တော့ဘူးဆိုရင်ဒါကျောင်းသား stress များနေတာဒီကျောင်းသားကအကူကြီးလို့နေတာဆူတာကိုမလို့သူ့ကိုသွားပြီးတော့ဆူလိုက်တယ်ဆိုရင်အကူကြီးဖြစ်မဲ့အစား counter protective ဖြစ်တယ်ဒါတည်းနဲ့ပဲဖုံးဖုံးတို့ရဲ့ဘက်ကလိုအပ်တဲ့ဟာတွေပေါ့ចောင်းသားတွေကိုပေးတဲ့အကူကြီးထဲမှာဒါလေးတွေပါတာဟုတ်တောင်ပြောလို့ပါလို့သွားတာတော့ဖုံးဖုံးအဲ့ဒီကြောင့်ပြရလဲမဟုတ်ဘူးအဲ့ဒါတော့မပြောပြရစေမပြောအဲ့ဒီကြောင့်သိမသိဘူးစာရတော့ဖတ်ဘူးပါလေဟိုအင်္ဂလိပ်လိုရေးတာမြန်မာလိုရေးတာဖတ်ဘူးပါလေဒါမဲ့ဒါတွေကတော့တခြားဆရာတွေကြီးဟောထားတာလည်းပဲအရင်ကိုပြည့်စုံနေပါလေဘာမခါချုပ်ဆရာတွေတို့နောက်ဖောင်းဆရာတွေတို့ကြီးဟောထားတာတွေပြည့်စုံနောက်မေကုပါရရှိတယ်နာမမိုက်ခရိုဖုန်းပို့ပေးလိုက်တယ်ဖလက်ဆင်ခံပေးလိုက်တယ်မိုက်ခရိုဖုန်းဒီကနေ့ဒီကကျွန်တော်တို့ပြောတယ်ဗီဒီယိုအရောစိတ်ကြောင်းလာတဲ့စာတွေလည်းဆရာပြောတယ်ခုနရှင်းပြလို့တည်းဒီကနေ့အရီယိုနဲ့ဒီကြောင်းခုနကပြောတယ်ဟိုဗီဒီယိုလိုချင်တဲ့ပုံစံကိုမရတဲ့ပါပါတရင်းလိုရရလို့ရှိအဲ့ဒါဘယ်လိုသိချောလဲပြီးတော့ဒါရောဒါတစ်ခုတော့အဲ့တော့ဆရာမတွေကြီးရဲ့ရောက်စစ်ကိုလည်းဘုံမာရဲမှာဒီနေ့တော့ပြည်နယ်ဆောင်ရွက်ကိစ္စလုပ်ရတာရှိတယ်ဒီဆရာတို့ကဒီနေ့ပြည်နယ်ဆောင်ရွက်ဖို့စာလို့ကြိုက်ခဲ့တော့ဒီနေ့တော့ဒါဟာသူကဟောဒီနေ့ထောက်ရတယ်လားဟိုပြောလို့ဆိုတော့ဒီနေ့ပြည်နယ်ကဒါဖို့စာလို့အဖို့ဒီနေ့အတွက်ကြိုက်တာဟုတ်တယ်ဘယ်မှာဒီနေ့ရောဒီဥစ္စာကကိုယ်ဆရာတို့ကစားတဲ့ချောင်းကြောင်ကိုစားလိုက်လို့တော့တက်ပြီအဲ့ဒါလားဆိုပြီးတော့သူပြန်ပြီးတော့ပုံပါတယ်အဲ့တော့ဒီလိုလေဒီနေ့အားလို့စားလိုက်တယ်ဒီလိုစားနေပြီးရတဲ့ဒီရောက်တယ်ဒီလိုဒီဘောကြာဆုံးမှာကြောင်းတို့ဒီလိုဉာဏ်ရည်ပြည်လာအမောကလေးတို့ပဲဒီလိုလေစင်နာပါပြီးတော့ဉာဏ်ရည်ပြည်လာဆိုတော့ဒီလိုလိုလိုညောင်းပြရအဲ့ချက်ဒီလိုတော့တော့တင်ပါတော့ဘာလို့တော့မစိုးရရနေဒီနေ့ကြောင်းပေါ့ဒီတော့ပါဒီပြေဆိုးတာဘာဖြစ်လဲ
လို့ဒီလိုမှမအောင်ဘုရားကတော့ရှိတယ်ရှိပါတယ်ဟိုခုတော့ပွားနေတယ်စစ်ဖို့ဘယ်လိုရလဲဆိုတော့ဒီမေခွန်းကအန်ရဲ့ကြီးဆက်ပြောဆက်ပြောပြရတယ်အဲ့တော့စစ်ဖို့ဘယ်လိုရလဲဆိုတော့ဒီလိုဆိုးတော့ဒီဒီတောင်ရှိတယ်လို့တော့မထောက်နိုင်ဘူးလူတွေကဒီစီအောင်တော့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 လူတိုင်းလူတိုင်းက expectation ရှိတယ်။မျိုးလင့်ချက်ရှိတယ်။မျိုးလင့်ချက်ရှိလို့လည်းပဲကိုကအလုပ်လုပ်။ဒီစာသင်ပြီးရင်ဒီ lesson တင်ပြီးစောင်းသားတွေဘယ်လိုနားလဲသွားမလဲ။ဒါလည်းကိုမျိုးလင့်ထားတယ်။မျိုးလင့်ထားတဲ့အတိုင်းဖြစ်ရင်စိတ်ကြည်နဲ့မျိုးလင့်ထားတဲ့အတိုင်းဖြစ်မလာဘူးဆိုရင်စိတ်ပြတ်တာနဲ့စတယ်စေပြတာနေပြီးတော့စိတ်ညစ်တယ်စိတ်ညစ်တာနေပြီးတော့ဒေါသဖြစ်တယ်ခန္ဓာကပြောတယ်အဆင့်သုံးဆင့်စိတ်ပြတ်တယ်စိတ်ညစ်တယ်ဒေါသဖြစ်တယ်ဒီဟာကို anger management နဲ့ဆိုဘယ်လိုလုပ်မှာဆို expectation management ရင်းတော့ expectation ကြီးလား expectation မရှိရင်လည်းမရဘူးရှိကိုရှိလူတယောက်နဲ့တယောက်ပေါ်မှာမျောလင့်တယ်ကိုယ့်အဖို့လည်းပြန်ပြီးတော့မျောလင့်တယ်အဲ့လိုပေါ့အဲ့လိုမျောလင့်တဲ့နေရာမှာမျောလင့်တာကပြဿနာမရှိဘူးမျောလင့်တာကိုတတိမကျူးမိတာအဲ့ဒီဟာပြဿနာဖြစ်တယ်ညသောဘုရားကဒုတိယသင်္နာတော်အနတ္တလက္ခဏာထုတ်ထဲမှာဘာပြောဆိုတော့မျောလင့်ချက်တွေရှိတယ်ကိုယ့်ကိုယ်တိုင်းအကုန်လုံးဖြစ်ချင်မှဖြစ်မယ်ဒီလိုပြောတာဒါမင်းလည်းလောက်တောင်တော့ငါရဲ့ရွေချက်ကဒီအတန်းမှာဒီခေါင်းစင်းနဲ့ပတ်သက်ပြီးတော့တလောက်လေးငါက standard ထားတယ်ဒီ standard နဲ့ပတ်သက်ပြီးတော့ကြောင်းသားတွေလိုက်နိုင်ခြင်းနဲ့လိုက်နိုင်တယ်မလိုက်နိုင်ခြင်းနဲ့မလိုက်နိုင်တာလည်းရှိလိမ့်ဆိုပြီးတော့ကိုယ့်ဟာကို I may be able to do it or I may not be able to do it. So we don't. The benefit of doubt. So the English is not that. Go, go, stand there at your level. Down there, you level, stand there at your level. And the children are doing that as well. Go, children, we don't do that at the time. Down there, go, you're a normal level. So go, check in, react. And the reaction is to a subconscious mind. But this is a change. A change of check. အမှန်ဆိုအကြောင်းသားတွေနားမလည်ဘူးဆိုရင်အဲ့ဒီနေရာမှာ another option နောက်ထပ်ရွေးချယ်စရာတစ်ခုကတော့ကရုကိုကရုဏာဖြစ်ပြီးတော့နီလန်ကြောင်းတယ်အခုရှင်းကြတဲ့ဟာကိုဘယ်လိုရှင်းကြရင်ကောင်းမှာလဲဒီစာအုပ်ထဲမှာပဲနိုင်ချစ်ဖြစ်တဲ့အုံနောက်က creative မဖြစ်ဘူးဆိုတဲ့ဟာရှင်းကြလူเนี่ยအလုံနောက်ကြတယ်ကားပြက်တယ်အဆိုးမြင့်ဝါရရှိတဲ့လူကတော့မနေ့ကငါကားဆက်ဆံမမှန်တာငါပြည့်နေတာဝတ်လျှော့ချက်ချင်းမပေါင်းလိုက်ဆိုသူ့ကိုယ်သူပြစ်တယ်အပြစ်တင်လိုက်တော့သူက negative cycle စလိုက်စလိုက်အရင်တစ်ခေါက်လည်းငါနောက်ချဘူးတဲ့လူတွေကတော့ဒီလိုပဲငါ့ကိုအချောင်းခွဲလို့ထင်တော့မှာပဲဒုတိယ negative တွေထပ်ဝင်လာသူ reinforce လုပ်နေအခုပဲတူသူခက်ပေါက်ကိုမရှာဘူးငါစီဝင်မိချင်မှာမမီဘူးဆိုရင်ငါ့ကိုဒီလိုပဲပြောကြတော့မှာနောက်တယောက်ကျတော့အဲ့လိုမဟုတ်တဲ့သူကားဆက်လို့မရတဲ့ခါကျတော့ငါဘယ်လိုလုပ်ရင်ကောင်းမှာလဲလုတ်ဖို့ကံပက်တည်းကကြုံလိုက်စီရင်ကောင်းမှတယ်အဲ့ဒါနဲ့တွေးတာဘသူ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 တွေးကြည့်တဲ့ခါကျတော့သူတို့ဘယ်နေမှတော့သူမမှတ်မိဘူးအဒီနည်းရလည်းမဖြစ်သေးဘူးဆိုတော့နောက်တနည်းထပ်တွေးဒီတိုင်းဆိုတော့ငါမော်တော်ဆိုင်ကစီးနေမော်တော်ဆိုင်ဆိုတော့ခြေစမ်းပေါ့ငါမော်တော်ဆိုင်ကမှမရှိတာငါแท็กซี่ခေါ်မယ်ဒီတိုင်းဆိုแท็กซี่ခေါ်ဖို့အတွက်แท็กซี่ရနေပြီးတော့ငါအိမ်လာမယ်ငါအိမ်နေပြီးတော့ရုံးမြန်သွားမယ်ဆိုတော့
ဘလို့ဖြစ်ဖြစ်နောက်ကြမှာပဲနောက်ချင်တယ်ထိုက်စီလည်းမဖြစ်ဘူးဒါနဲ့ဘလို့လို့ရင်ကောင်းမှာပေါ့ရုံးကိုခေါ်ပြီးတော့ဗီဒီယိုကွန်ဖရင့်စင်းလုပ်ကောင်းမှာအရင်နေပြီးတော့အစီအွေတက်အဲ့ဒါနဲ့ရုံးကိုဆက်မဲ့ခံပြီးတော့ရုံးကလည်းရတယ်ဆိုပြီးတော့ဗီဒီယိုကွန်ဖရင့်စင်းဖက်ဆလစ်တီပြင်ပေးထားတယ်ဆိုတော့ကဒီနှစ်ယောက်ကအချင်းနေတူတူပဲမတယောက်ကဟိုအဆုံးမြင်လာရှိရည်လို့ဆိုတော့သူ့အတွေးက90ဘက်ကိုပဲသွားတယ်အကောင်းမြင်လာရှိရည်ပုံကိုကြောက်ရတယ်လမ်းလေးပွင့်လာ creative ဖြစ်တယ်သူတွေအကောင်းမြင်လာပြီးအဆုံးမြင်လာပြီးသူက snowball effect ဆိုတာကဟိုမန်လေးနေနေရတော့ဒီစကံလုံးသုံးနာနားလဲမှာနားလဲနင်းနေထူထပ်တဲ့နိုင်ငံတွေမှာနင်းကိုကစားတဲ့ခါမှာနင်းကခဲသွားရင်လေအဲ့နင်းခဲကိုအောက်ကိုလင်းချလိုက်ရင်လိမ့်လေအလုံးပူကြီးလာတယ် snowball effect ဒီလိုပဲအနုမောဒနာဆိုတဲ့စကားလုံးကဒါ positive ဟာနဲ့ပတ်သက်ပြီးတော့ snowball effect အနုတရားဆိုတဲ့ဟာက negative ဖြစ်တဲ့နဲ့ပတ်သက်ပြီးတော့ snowball effect ကောင်းတာတွေးမလားကောင်းတဲ့ရွေးတွေးမလားဆိုးတာရွေးတွေးမလားအဲ့ဒီအင်း choice က consequence ရှိတယ်သူကောင်းတို့ဆိုးတို့လိုက်လာအခုကောင်းမလို့ဒီကြောင်းသားတွေသင်တာနားမလည်တော့ဘူးဆိုရင်ဟိုဘာကြောင့်လို့ဆိုအဲ့ဒီပြဿနာကိုလေးကောင်းမလို့တချို့နေရာတွေမှာတချို့နိုင်ငံတွေမှာပေါ့နော်အချို့နိုင်ငံမှာတကယ်လို့နားမလည်ဘူးဆိုရင်အဲ့ဒါချောင်းသားဖြစ်ပဲ။စံပွဲကြရင်ချောင်းသားဖြစ်ပဲ။ဆရာဖြစ်မဟုတ်ဘူး။ဆရာဖြစ်မဟုတ်ဘူး။စနစ်ရဲ့ဖြစ်လည်းမဟုတ်ဘူး။အစိုးရလည်းဖြစ်မဟုတ်ဘူး။ချောင်းသားကသူ့ကိုယ်သူကာကွယ်ခွင့်မရှိတဲ့ခါကျတော့အားငယ်အနေနဲ့အနေဆုံးဖြစ်ပုံကိုဖြစ်တဲ့ခါကျတော့သူ့ကိုအစ်စ်တင်လိုက်တယ်ပြဿနာကြီးသွားတာပဲ။ပြဿနာတကယ်ကြီးလာမဖြစ်ဘူး။ဒါကြောင့်ချောင်းသားတယောက်စံပွဲကြရတယ်ဆိုရင်ကျောင်းသားရဲ့အားနည်းချက်လားဆရာရဲ့အားနည်းချက်လားစနစ်ရဲ့အားနည်းချက်လားတိုင်းပြည်ရဲ့ support တွေအားနည်းချက်လားအဲ့ဒါမျိုးတွေကတောင်းဆုံးကြည့်ရမှာဘုံဘုံတို့ဖြစ်နေတာကဆိုင်မွေးကြတဲ့ဆင်ကျောင်းသားဖြစ်ပဲကြတဲ့ကောင်ရဲ့အဖြစ်ပဲအဲ့ဒါမျိုးဖြစ်အဲ့တော့ဒီတိုင်းဖြစ်ရင်ဟိုကျောင်းသားကနားမလည်ဘူးဆိုရင်ကျောင်းသားတွေရဲ့ကိုကဟိုဘယ် level ကိုမှန်းထားတာလဲဟိုညံကောင်းတဲ့လူအတွက်ကိုမှန်းထားတာလားအလယ်နဲ့ကိုမှန်းထားတာလားဟိုအ ਨੇ ဆုံးဒီနည်းနည်းနှေးတဲ့လူမှန်းထားတာအဲ့ဒါမျိုးတော့ကိုယ့်ကိုပြန်ကြည့်ရဟို teaching strategy ပြန်ကြည့်ရနောက်ပြီးတော့စတဲ့ခါမှာလည်းပဲကိုကအရန်ကိုစိတ်လောပြီးတော့သူတို့သိတဲ့အရာနဲ့အခုပြောမဲ့သူတို့မသိတဲ့အရာနဲ့ဆက်ဆက်ပြီးတော့ပြောရလားဒါမို့အသက်ဟာကိုပဲချက်ချင်းတိုင်းပြီးတော့ပြောတာလားတိုင်းပြီးတော့ပြောရဲဆိုရင်ကျောင်းသားတော့သူလန့်တော့မှာမသိရဟာဆိုတော့ဆက်ချက်ချင်းတက်အဲ့ဒါကြောင့်ကျောင်းသားကိုပြင်ဆင်တဲ့နေရာမှာဘယ်အုံနောက်ရဲ့ဘယ်အပိုင်းကိုကို activate လုပ်လို့ဒါမျိုးတွေလိုအပ်တော့နောက်ပြီးတော့ဟိုသူတို့နားမလဲတဲ့အချိန်မှာကိုကအားပေးစကားပြောလားဒါမို့စူးကြလားဒီ choice နှစ်ခုရှိတယ်ဆရာပြောင်းအနေနဲ့အဲ့ဒီခုထဲမှာဘောပဲဟာရွေးတော့ဒီပါ။တောင်းတာတွေချင်းချင်းလည်းပဲသူတို့ချင်းချင်းဟို team work ရှိအောင် group activity မျိုးတွေရှိသလား။အဲ့လိုမဟုတ်ဘူးဆိုရင်နားမလည်တဲ့တယောက်ကိုတခြားလူတွေကအထင်သေးတဲ့မျက်စိနဲ့ကြည့်သလား။ထင်သေးတဲ့မျက်စိနဲ့ကြည့်ရင်အဲ့တောင်းတာသူနားမလည်ဆိုရင်သူမမေးရတော့ဘူး။မမေးရတော့ဒါကြောင့်ဟိုတဲထဲမှာဘုံဘုံတို့အတန်းထဲမှာ environment ကို create လုပ်တာဒါကလည်းပဲဆရာကြီးလက်ထက်မှာအများကြီးရှိတာအများကြီးအဲ့တော့ဟိုကျောင်းသားကကိုပြောတာနားမလည်လို့ကိုကဒေါသဖြစ်တယ်ဆိုရင်နံပါတ်1ကတော့ကိုကကိုဝင်နေထွက်နေချင်းကြည့်ရဝင်နေထွက်နေချင်းကြည့်ရအတန်းလေးမဝင်ခင်အနည်းဆုံး1မိနစ်လောက်ဝင်နေထွက်နေကြည့်တာအဲ့ဒါဆိုရင်မှန်ကန်တဲ့အော်နော်ရဲ့အပိုင်းက active ဖြစ်ပြီးတော့အတန်းလေးကိုဝင်သွားတယ်။ဟော်မုန်းတွေနဲ့ကြောရင် cortisol hormone မထအောင် cortisol hormone ကတော့ stress ကိုဖြစ်စေရတယ်။သူ့မထအောင်ဝင်နေထွက်လေကြီးပြီးတော့ဝင်သွားတာ
နောက်တစ်ခုအစွမ်းနဲ့ပတ်သက်တာတော့ဒါတော်တော်အန္တရာယ်ကြီးတဲ့မေခွန်းပဲသူကဒီလိုရှိပါတယ်အစိုးရကတချို့နိုင်ငံဆိုနှစ်နှစ်ပဲကြောက်ပါတယ်ဂျပန်ဝန်ကြီးချုပ်ရဲ့တက်တန်းဆိုနှစ်နှစ်ပဲကြောက်ဟောပြင်သစ်သမ္မတဆိုရင်6နှစ်ကြာတယ်တချို့နိုင်ငံဆိုရင်5နှစ်တချို့နိုင်ငံဆို4နှစ်4နှစ်ကပုံမှန်လို့ဖြစ်နေတယ်အဲ့ဒီ4နှစ်အတွင်းမှာ4နှစ်အတွင်းမှာအဲ့ဒီအစိုးရဘုံမှာပြည်သူတွေရရှိထားရှိတဲ့မျိုးလင့်ချက်ကအများကြီးအဲ့ဒီမျိုးလင့်ချက်တွေ ਨੇ ပြည်နေတာလည်းဖြစ်တယ်။ဘုံဘုံဒီကြောင်းနဲ့ပတ်သက်ပြီးတော့ဟိုမိခွန်းတခုဖြေဘူးတာရှိတယ်။ leadership quality ကပါတော့ခေါင်းဆောင်ရည်တွေဘုံဘုံမဖြေတတ်ဘူး။ဒါပေမဲ့ဖြေတတ်တယ်လို့ဘုံဘုံဖြေလိုက်တာအဲ့ဒါတော့ကောင်းဆိုတော့ဟိုသူ့ရဲ့ limit ကိုသူသိတာ။သူ့ရဲ့ limit ကိုသူသိပြီးတော့ရှိတဲ့ resources တွေကိုပဲညမှာသုံးမျိုးနိုင်မယ်ဆို prayer pass လို့ခေါ်ဆိုလိုတာက popular ဖြစ်တာမလိုက်ဘူး popularity ဖြစ်တာမလိုက်တချို့ကြတော့ popular vote တွေ like share တယ် like share like share အဲ့ဒီ mail ဆွဲတာအဲ့ဒီပုံစံမျိုးနဲ့ mail ဆွဲတယ်လူတွေကလည်းအဲ့ဒီအချက်နဲ့ပါသွားပြီးတော့ရွေးတာလည်းပဲ popular policy ရှိတဲ့လူတွေကိုရွေးလိုက်တယ်အဲ့ popular policy ပေးတယ်ဆိုကြရကွာသူကမပေးနိုင်ဒီအဲ့ဒီကိုသူမဖြစ်စည်းနိုင်ဒါကြောင့်ဘယ်သူမှအပြည့်ရှိတော့ဆိုတော့လူတိုင်းက everybody plays a part တယ်လူတိုင်းကတာဝန်ရှိတယ်ပြောအဲ့ဒါကြောင့်နိုင်ငံရေးမှာသူတို့ပြောတဲ့ဟာဟိုပြည်သူတွေကသူတို့ထိုက်တန်တဲ့ဆွေးရသူတို့ရတယ်လို့ပြောတာကိုဘလို့ဆွေးရပဲရထားရတာကိုထိုက်တန်တဲ့ဆွေးရကိုရထားတာအဲ့ဒီရှူထောင်းအောင်ကြည့်တယ်ဆိုရင်တော့အစိုးရကလည်းအဖြစ်တင်ပေါ်ကိုယ့်ကိုလည်းအဖြစ်တင်ပေါ်မဟုတ်ရင်လည်းအစိုးရကလည်းပဲသနာပေါ်ကိုယ့်ကိုလည်းသနာပေါ်တလောက်ပဲကြောတတ်တယ်မိကွန်းနေရှိသေးလားနောက်ဆုံးမိကွန်းတခုဖြစ်တယ်အဲ့တမီလေးခဏနေအောင်ဟိုနောက်ကမေးစေပြင်းပြင်းမေးပါရဲ့ไม่ไม่เชื่อหรอกครับย้อนเจ้าตัวไปนะครับสู้เนี่ยแล้วสู้เนี่ยเนี่ยคือว่าอกางเนี่ยอธิบดีอ่ะพี่อ่ะครับคือยกเนี่ยครับสู้เนี่ยโอเคโอเคผมอกางเข้าป่ะยังไม่คันกูอสูญญ์วาระน่ะจี้แหละเนาะอเมกงอ่ะอะไรบ่รู้หรอกဘုံမတို့ limitation တွေရှိတယ်ဆိုတာအကန့်အသတ်တွေရှိလက်ခံနိုင်တဲ့အကန့်အသတ်တွေရှိဒါကပြောမယ်အကြံဉာဏ်ကောင်းတာမျိုးစေ့တစ်ခုဆိုရင်အဲ့ဒီမျိုးစေ့ကိုစိုက်တဲ့နေရာမှာမျိုးကိုပြုပြင်ပေးရတယ် for time ပြောင်းလုပ်ရတယ်လူကိုလည်းပဲကိုအကြံဉာဏ်ပေးမဲ့ပုဂ္ဂိုလ်လည်းပဲကိုကသူ့စိတ်ကိုပြင်ဆင်ရတယ်အဲ့ဒါကိုမြတ်စွာဘုရားကအနုပုပ္ပိကထာဆိုတော့ gradual talk ဆိုပြီးတော့ပြောထားတယ်မြတ်စွာဘုရား strategy ကအဲ့တော့ဘုံဘုံပြောချင်တာကဒီလူတရားကိုကုညီတဲ့နေရာမှာစာဖတ်ဖို့တဲ့လူတွေနဲ့ပေယဝိဇ္ဇာဆိုတာသင်္ကန်းဝတ္ထု၄ခုထဲမှာပေယဝိဇ္ဇာဆိုတာအပြောဆို diplomatic ဖြစ်တာအပြောဆိုချိုးတာအဲ့လိုလုပ်တယ်ကိုပြောတဲ့ဟာကချိုးသားတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုကို reassurance ပေးတာသူ့ကိုစိတ်ကြောက်စိတ်မဖြစ်အောင်သူ့ reassure လုပ်ထားတယ်အမှတ်ကပေးတယ်သူ့ကောင်းကျိုးကိုလူလာပါတယ်ဆရာတော်ကြီးတပါးဒီလိုငါဆရာတော်ကြီးတပါးသူမျက်စိမကောင်းတဲ့ယောဂါဖြစ်တယ်ငယ်တော့ကအဲ့ဒါကိုဘိန်းတော်စစ်တော့အောင်ဘိန်းတော်စစ်အယံခါတာရန်ခါတော့ဘလုံးမမတော့ချင်မတော့ချင်တဲ့ခါကျတော့သူ့အမေက strategy ပြောင်းလိုက်တယ်အဲ့ဆေးကိုချက်ချက်မတိုက်ဘူးအဲ့မနဲ့အိယာဖားလာပြီဆိုရင်လည်းသူ့ကိုခြေလိုက်အဲ့သူ့ကိုဟိုကောင်းတဲ့စကားတွေပြောလိုက်သူ့ကိုဘလောက်ချစ်တယ်ဆိုတော့ပြောလိုက်အစာလေးကျွေးလိုက်
အဲ့ဒါမျိုးလောက်တာအဲ့လိုလောက်တဲ့ခါကျတော့သူ့ရဲ့ဒီအခု science နဲ့ကြည့်မယ်ဆိုရင် oxytocin ဆိုတဲ့အဲ့ hormone တွေထွက်တယ်အဲ့ hormone ကတော့ trust building လုပ်တယောက်ကိုတယောက်ယုံကြည်စေတယ်အဲ့ဒါနဲ့သူ့အဲ့လိုမနေ့20မိနစ်30သူ့မြေအဲ့လိုလုပ်ပြီးရင်လည်းဒီကလေးလေးကဆရာကြီးဖြစ်လာမယ်ဒီကလေးလေးကသူ့အမေအတွက်ဆိုရင်သူကအသေးခံနိုင်တဲ့စိတ်ဓာတ်မျိုးပါရှိတာသူ့အမေဘာပဲပြောသူလက်ခံတယ်အဲ့ဒီအချိန်မှာအမေကအဲ့ခါတဲ့ဆေးကိုပေးတာသူလည်းအေးစင်းစင်းပြူတာအဲ့ဒါနဲ့နှစ်လလောက်ကြာတဲ့ခါကျတော့အဲ့ဒီမျက်စိအားပြတ်ပြီးတော့ကောင်းတာအဲ့ဒီဆရာတော်ကြီးကမန္တလေးလည်းရောက်ဖူးပါတယ်ဟိုကဟိုနဲ့လည်းရောက်ဖူးတယ်စခိုင်းလေးရောက်ခုတယ်ဆရာတော်ဦးကုဏရတနာဒေါက်တာကုဏရတနာဆိုတော့ West Virginia မှာဟိုရိတ်ခါကိုဖွင့်ထားတာဆိုလိုတာကကိုကပေးချင်တယ်ဆိုရင်အဲ့ဒီပေးမဲ့ပုဂ္ဂိုလ်သူပါထဲ့ဆရာရှိတော့ထဲ့ဆရာလေးပါစဉ်းစားပေးဟိုပေးတဲ့ဟာသူယူသွားနိုင်မဟုတ်ရင်တော့သူတို့လိုတန်းလန်းနဲ့ထားရတယ်ထားချက်တယ်ဒါကိုပဲကပြောသူ့ကိုတိဖို့ကိုယ်လည်းတိဖို့ကိုယ်ကိုတိတာတော့ social no self awareness လို့ခေါ်တယ်ကိုယ်ကိုတိဖို့ခန်းအောင်က second clip video clip ထဲမှာလည်းပါသွားတယ်ပါဠိတော်ဣဇတ်ကံမှာခေါ်တယ်သူကိုတိတာကြတော့ဗဟိတာပါဒါကြတော့ social awareness လို့ခေါ်တယ်ဒီ awareness နှစ်ခုစလုံးရှိရင်ဒါသတိဉာဏ်အခြေခံခိုင်သွားတယ်တတိလေကွာဒီရှေ့မေခွန်းလေးတစ်ခုရှိတယ်နောက်ဆုံးမေနံပါတ်1ပဲကိုလက်ထဲမှာလုံးလုံးလျားလျားမရှိဘူးသူ့ကိုအဲ့ဒီလို force မသုံးအောင်မခြောက်နှက်အောင်ဆိုပြီးတော့ကိုကသူ့ကိုချက်ချင်းသွားပြင့်လို့မရဘူးဒါသူ့စိတ်နဲ့သူ့ကိုယ်နဲ့သူ့ပြဿနာနဲ့ဒါပေမဲ့ကိုယ့်ကိုယ်တော့ကိုယ်ပြင့်နေတယ်ကိုယ်ပြင့်တာတော့ तू ကခြောက်တိုင်းမခြောက်နဲ့ပေါ့မခြောက်အောင်ဆိုရင်ကြောက်တတ်တဲ့စိတ်ကိုကိုကြည့်ရတယ်ခြောက်တယ်ကိုကြည့်ရတယ်ဒေါသဖြစ်တဲ့စိတ်ကြောက်တဲ့စိတ်ဒီစိတ်ကိုအတူတူပဲကြောက်တယ်ဆိုရင်ကြောက်တဲ့စိတ်လေးကိုပြန်ကြည့်လိုက်ကြောက်စိတ်နည်းအောင်လုပ်လိုက်သူများ6ထိုင်းကိုမကြောက်ဘူးဆိုရင်အဲ့ဒီလူတွေသူတိသွားလိမ့်မယ်ဒီနီးတုံးလို့မရအောင်အခုကျတော့သူကြောက်တိုင်းကို6နဲ့ဆိုဒီနီးတုံးလို့ရတယ်ဆိုပြီးတော့သူတို့လည်းအကျင့်ပါသွားတယ်သူတို့အကျင့်ပါအောင်လုပ်ရတဲ့အထက်မှာကိုလည်းပါလိုက်စိတ်မရှိတာလေအဲ့ဒါကြောင့်အင်အားသုံးကြတာကိုလိုချင်တာရအောင်ဆိုအင်အားတွေသုံးတယ်စိတ်မရှိတာဒါကြောင့်နံပါတ်1ကကိုယ့်ကိုမကြောက်တတ်အောင်လုပ်ဖို့ကြောက်စိတ်ကိုကရုဏာစိတ်နဲ့အစားထိုးနိုင်တယ်မုဒိတာစိတ်နဲ့အစားထိုးနိုင်ငါဒါတွေလုပ်ခဲ့တဲ့ဒါတွေအောင်မြင်ခဲ့တဲ့ဆိုတော့ကိုယ့်ဟာကို self confident လို့ရှိအောင်လုပ်ရင်ကြောက်စိတ်ငြိမ်းသွားတယ်ကိုယ်ကိုကြောက်စိတ်ရှိတဲ့ကမှာကိုယ်ကိုတနာလိုက်ကိုယ်လာပြီးတော့ချင်းချောက်တဲ့လူလည်းပဲအော်ဒီနည်းကိုမှသူကသုံးချင်တယ်သူ့ရဲ့စိတ်ထဲမှာကကြောက်စိတ်ရှိနေတာအဲသူ့ကိုလည်းပဲတနာလိုက်အဲ့လိုတနာတဲ့ကရုဏာစိတ်လေးဖြစ်တဲ့ဆိုရင်အဲ့လူလည်းကိုမကြောက်တော့ဘူးသူ့ကိုဘယ်လိုပြောင်းလဲနိုင်လဲဆိုတာကိုစသလိုတွေးရင်ကိုအနာက creative ဖြစ်တယ်ဒါတွေကတော့ psychology နဲ့ပတ်သက်တဲ့ဟာတွေကြီးတယ်ကဲဒီလောက်ဆိုရရည်ပြနော်ဆရာကြီးပြန်လာပါဆရာဆရာများအလုပ်လုပ်လို့ဒီစနာဆက်ကလူရဲ့တော့ပဲပြန်လာလို့ဘာမှမဖြစ်ဘူးဆရာကြီးတော်ကမောင်းနေတာ